ပါမလားမောင်ဖုံးချက်ကေမင်းအမတွေကလေလူတွေကသာစင်ကာပူမှာနေတာစိတ်ကမင်းအနားမှာမင်းကိုတစ်စက်ကလေးမှစိတ်ချရမှာဘူးနော်အခုလို့မင်းမှာချစ်သူတွေပါလေရှိနေပြီဆိုတာသိလို့ရတော့ဟင်းကြီးမရတယ်ဗျာစိတ်မချရအောင်ကျွန်တော်ကကလေးလာအဲ့ဒီကိစ္စတွေကတော့ကြီးမေကိုရှင်းမပြနဲ့မင်းအမတွေပဲနားလည်အောင်ရှင်းပြမင်းမှာချစ်သူရှိတယ်ဆိုတာသိလို့ရတော့လေနိုင်ငံခြားချက်ချင်းပြန်လာမှာပြန်မလာရင်မင်းကပြောနေနိုင်ပြောတော့ကျွန်တော်လည်းအရွယ်ရောက်နေပြီပဲကြီးကြီးမေချစ်ချင်တယ်လို့ချစ်မှာပေါ့ပြီးတော့မချစ်ရဘူးမကြိုက်ရဘူးဆိုရင်နှလုံးသားကိုအုပ်ဆောင်လိုက်အုပ်ထားလို့မှမရတာကျွန်တော်ကအကြောင်းမဟုတ်ဘူးကြီးမေဟိုမင်းလေးဘက်ကအကြောင်းရှိတယ်အေးလေဒါကလေတီးချိန်တန်တီးပွင့်ညံတန်ပွင့်တဲ့ကိစ္စတွေပဲဒီကိစ္စနဲ့ပတ်သက်လို့ကြီးမေကဘာမှမပြောချင်ဘူးဒါပေမဲ့ဟာဒါပေမဲ့လေကြီးမေကြီးမေကတားရဲ့အုပ်ထိန်သူကြီးမေကျင်တဲ့ပြီးရောပေါ့မပြီးပါဘူးလူကလေးရဲ့မပြီးပါဘူးကြည်မေကဖရားသဘောတရားသဘောသိလို့ဆင်ញင်နိုင်ပေမဲ့မင်းအမတွေကြောင့်ငါမပြောခြင်းဘူးကြည်မေရလေဗျာအားလုံးကကိုယ့်ခြေတော့ဘုကိုရက်နေကြတာပဲကျွန်တော်အိမ်ထောင်ပြုမဲ့ကိစ္စနဲ့မမကြီးမမလေးကဘာဆိုင်လို့လဲကြည်မေအေးမင်းကယောက်ျားလေးစိတ်ဓာတ်နဲ့မဆိုင်ဘူးပြောပေမဲ့ဟိုမတ်ပါခြင်းတို့ကတော့မဆိုင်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 ဝင်ပါမှာပဲတာဝရနှစ်ပေါင်းများစွာပြစ်ထားပြီးနိုင်ငံခြားမှာသွားနေတယ်ပြီးစားမဲ့တောင်းမဲ့လူရှိတာလည်းမဟုတ်ဘူးနဲ့ငွေတွေကိုလောဘစောက်လိုက်ပြီရှာသူတို့ကသားတော့တကယ်မချစ်ကြပါဘူးကြီးမေရ။ဩသားရဲ့။သားကမောင်ချစ်နဲ့မချစ်မေတ္တာရဲ့အတိတ်နဲ့ကိုမသိသေးလို့ပါ။ကဲပါကွယ်ဒါဒီအသားထိုင်နောက်မှပြောရအောင်။သူသားရဲ့ကောင်းမလေးကဘာလုပ်လို့တလဲ။ဘယ်မှာနေတယ်လဲဆိုတာကြီးမေပြောပြ။မမယူတော့မမလေးတို့ပြောရင်ပြောပါစေလို့ကြီးမေရ။သားသူ့ကိုပဲလက်ထပ်ဖို့စဉ်းစားထားတယ်။ပြတော့ရုပ်ရှင်တွေဗီဒီယိုတွေရလို့အမွေဖြတ်မှလည်းမဘူးရဘူးတတ်မကိုပိန်စီးွားရင်းနဲ့ပြီးတော့ကြီးမေကိုတားဖို့ပြောတာတိမ်မေတာမဟုတ်ဘူးနော်ဒါကသူ့ကိုလက်ထပ်ဖို့စုံတယ်ဟေမမလေးဘယ်တော့ပြန်အောင်ကြတာလဲလာမယ်ဆိုလည်းကြုံမပြောဘူးဗျာဘယ်ဖလဲနဲ့လာမယ်ဆိုတော့ပြောရင်ကျွန်တော်လာကြုံမှာပေါ့လို့ဘေးမောင်လေးအောင်အသွားမို့မမတော့အဲဆောင်နေတာလာမယ်ဆိုလည်းဖုန်းလေးပါလဲဆက်တာမဟုတ်ဘူးပြေးပါကွယ်မင်းဖိုင်ကြည့်မင်းတင်ကဲပြောသားမအောင်အခုလာတာအလဲပဲလာဒါမှမဟုတ်ကိစ္စရှိလို့လာမလေးအားရလည်းဟုတ်ပတ်ဖို့အချိန်မရှိပါဘူးကိစ္စရှိလို့လာထင်သားပဲကျွန်တော်ကအိမ်ကုန်များလွှမ်းလို့လာတာလားတော့သူတို့ကိစ္စရှိလို့လာအေးတို့ကိစ္စမဟုတ်ဘူးနော်မင်းကိစ္စရတာဖုန်းထက်အောင်တို့ကိစ္စဘာကိစ္စလဲမမကဲပါပါမင်းလေးစမ်းပါအောင်နေမိမယူရမလို့ဆိုဟောဒါလားမမတို့ကလေဗျာဟိုကလေဟဲ့ဟိုဒီလုံနေနဲ့နော်ဟုတ်တယ်အောင်နင်းမရီစားရှိတယ်ဆိုတာနဲ့ငါတို့နှစ်ယောက်တိလိုက်တာနဲ့ငါတို့ကလေဒိုင်းကနေဖြစ်သွားတာပဲနင်းကလေမလိမ့်နဲ့လေလိမ့်လိုက်တာနဲ့လေလှုပ်ချလိုက်တာပဲကဲပါကဲပါမလေးမိတာဖြစ်စမ်းပါအောင်ဖြစ်စမ်းပါအောင်ဟာသူ့နာမည်ကစိုးတဲ့ပကြီးဆရာမဟမ်ပြီးရင် तू ကตุ๊ดตุ๋งเงินเนี่ยปองไปแล้วไตค้านๆมาง้าနေတယ်เออ तू อ่ะมีบ้าอะไรไม่ရှိတော့น้องโอ้โหดาเว้ยอ๋อจําได้เลยโหจนถ้าอัตง้าได้จี้อ่ะตาเลยโหพี่อลุปัญญาตะบ้าเตี่ยวผิดตาตาเลยมะลีไก่ซ้าสู้ไม่อ่ะพี่เองซู้แหละซู้ตะลงเนี่ยนามไม่ผิดตาตาเลยอ๋อนี่น่ะแม้ต้องรู้ป่ะเนาะอ้าวเสียอีป่ะဟုတ်တယ်လीอ๋อနောက်နောက်จําได้เลยโหคุ้ยเล็กๆกองมวยท่าจนถ้าตาบ้าคุ้ยแค่คุ้ยๆแค่ชูจ้ามะมารู้ก็เลยคุ้ยมวยตาบาผิดเลยมะมารู้เลยจองฉิดตาဟုတ်တယ်အောင်
Neo le, ngeng le kerja nu buat ayam mula lah, no? Nia le, nua no tau lu ciri lam tiu, ha? Le kau dah mampam sih? Tua bang, no? Di iya ang lu lam yang aku biasa cuma sahaja lagi lah. Aku cipta bang bapa mahu dek cemian mesir dek suai gom nyok gom mesir dek kau jauh mah tua bija le lu, tua bapa gue, aku nyok mana lagi tua bapa. Mama, suka dek kau jauh mah bau, tu gua ni awasi bahaya. Ambeli. ตุ้มยาเปล่าเราเยอะเลยที่มันงาหรือมะเปล่าเนาะอ๋อเราเว้ยเขาไม่มาเป็นลูกศิษย์ไหวหรอกท่านแม่ติ๋งเราจะใช้ในเปล่าในเนาะพ่อแถวมาม่าเลยเปล่าบ้านศิษย์เนี่ยมันเลวกว่าอู้ยะเฮ้ยนี่ตุ้มเรียกท่านมาละฮะมาม่าอยู่อะไรยาวจ้าที่ยาวมันเลี้ยงเลี้ยงกูเลี้ยงท่านผู้หญิงจะมีชีวิตเลยเชื่อบ้ามั้งล่ะจะบัวลงด้วยชีวิตเลี้ยงท่านมาบ่มาไหมฮึงานมองเลยยาวจ้าก็ยาวจ้ามีจีกูทะเลตะจีดีไม่ได้จะมีอะไรปะจี
pisih usaha payah semua leh, mesti jah, mesti jah. Tengen jah dia ni, tak kena ni lah, sura. Hotel, no, ngaruh dia, ayam mana lalu macam. Hotel, ngaruh tu bawa macam tu nai. Mereka pasang cantan mati, kau mesti payah semua tu, mereka payah lalu dah, ayam mana payah lalu dah, no? Mama luar ni, jangan cedu, aku bocor macam apa jawab ni. Soa, mika mana dah tu bila? Xiao biao mei guo, mei biao lai mei xiao. Ngao ai de lin jia le suing wei jie qian bian la. Ngao ao tian de ni ne long a duo ma du ma yi duo ma du no. Ma du nai wu. Ya hou tian. Mei di jiao le ba ma xin zai mi ne de. Na. Mei qi du li qi gao biao yi pian lai de. Ni han jia duo yi mo mi li mi ba san li xia. Ma wu li jiao de ni na ma xi yao le qiu ma sai. Gu gu lin jia le yao jia mi yu yao. Zhen de mei ma yu la jia de. Ni han jia la bi gan wei de. Ba li mei wo li. Ni ma. 我给啥？这哪一条？给啥？妈妈一条，妈妈一条，这保护你的羽毛呗。啊！ ไปเข้าไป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 ไ
妈妈都耶。哦，可别做了，没骗了，有没？我自己没。阿妹嘞，你这个别别看看，没表白呢，你这母亲都要嘛，都个爱送，啊，得来别比，都来轮轮拉拉送片白棍，谁来拿你肉？妈耶，可那上个春呢，喵喵喵多。娘的莫不会，轮多了，轮多了。你若地震了，将世界没收人，都你咋都可多人开门，对吗？地路还没有出来，啊，七十太点的也看嘛。白路前面的嘛，古路没有，啊，江么干的你话，桥干、马干的、毛里的，妈妈都在那吧？哎，这路干嘛？你路嘞，别人家得的呗，哈。你路么是跟俺表妹路，你路嘛结果发表了现在，发表了。你若得帮么多多，不多得帮么多，多一下我可比来趟没得着。妈，二十六万，明天六万买的，撇得吧？嗯，这没票的。哎，宝，俺们你等我嘛，宝，俺们你等我嘛，宝，你吧哦。哎呦，哎，有鱼嘞，我刚买的叔叔。啊，这面嘞，有鱼了，我不记数了啊。哎，那你都落对不啦？啊，这面嘞。这米老娘个伢们呢，不老对付嘛嘞？你怎么？哎，干嘛哩呢？忙哩呢？这得哪对嘛？好的，这个嘞，都表了都要来嘞。这个嘞，你了了，娘家么就提你嘞，白嘛就嘛退了么？这个都讲么对付？哎，你干嘛嘞？我你有面目的啦？这面嘞？嗯？别干嘛哩呀嘛？都太得劲了，干嘛哩？干嘛哩？这你觉得干嘛哩？这没嘛呢喏，我毛弄弄出个，不老娘说要生一个，弄啥个子？我过来你嘛不？啊，我还在问你嘞，我还说啦，哦，太冷了，熬冷了。我姐妹嘞，太冷，好啊嘛嘞，好，好啊嘞，好，好啊，好，有那说啥呢嘛？哎呦，我嘞，哎呦，妈呀，你太冷了，不嘛呀，不急走，不急跑，有的把人拉下面闹的呀，哪想弄你们？是的吧？嘿，我忙哩，你太冷，太冷，屁股，等一下，哪想把我屁股冻？
มันเลยจังยะเป้ก็มาบอกลุงไม่อยากเนี่ยตู่ตู่ก็มาอยู่ดีอ้ายไว้เนี่ยဝင်ลุไม่อยากนี่นะမျိုးจุษา ဘာလို့လဲလဲ။မောင်လေးအေးရနိုးရင်အစင်းစေးဖျားမှုလို့ရဟောဒီမှာဘာလိုက်တန်းဒီမှာမျက်နှာသူ။ငယ်လေးရေချိုးဖို့အတွက်အဲထဲမှာမှတ်ကိုရင်ကြော်ပေါ့အစ်ဝက်ထားတယ်မတက်တက်မှာရင်းနှီးလို့လည်းဆက်ထားတယ်မင်းနှွေးလေး။ရောဒီလေး။ရောအများချိုးတော့အေးပြီးရောငယ်လေး။ ကျေးဇူးကြီးရနေလိုက်တာအဲ့ဒါကျင်းလေးအေးမြတဲ့မြစ်တာလေးရွှေစင်းနဲ့ပုံတရာလေးပေါ့ရှင်တို့ဘယ်လောက်အေးမြလဲအဲ့ဒါငါရနှစ်ဆယ်ရှစ်မြစ်တာဖောင်ကမြစ်တာဆိုပုံလောက်နေတော့ဟဲ့ညီမလေးလည်းကွယ်မောင်လေးဘာရှောက်ပြောနေရလဲဒါလေအမနေရောက်ရဲ့အငယ်ဆုံးအချစ်ဆုံးမောင်လေးမောင်လေးဘာဝတ်မဲဘာစားမလဲဆိုတာဒီအမနေရောက်မှာဖြစ်စီပေးရမယ်တာဝါရှိရလေအဲခုတော့ရှိတယ်နော် ကဲပါပဲခေါ်လိုက်ဆောင်းပါမောင်လေးအိမ်နောက်ဖျက်တဲ့စင်းမြင်ဆုပ်ထိုးအခုဖြစ်ရင်နောက်ပြန်ခတ်တယ်တဲ့နည်းနည်းပါမေးုံမြန်လေးပါအင်ဂျယ်လေးနော်ခေါ်လာခေါ်လာမှာကို့အမနေရောက်ကြောင့်ကို့တိနေရောဟွန်းဘာဖြစ်လို့လဲခက်လန့်လန့်ပဲခေါ်ခေါ်ကဲအမလိုကြောင့်ပွဲမပစ်စီရအောင်ကဲမောင်လေး จ้าเตี่ยวเนี่ยแม่มัดเตี่ยวฉิตุผิดจ้ะไปเลยสุยตุนย้ายได้ตัวบ่าเราไม่รู้ติหมองตัวบ่าเราแล้วแทบพูดดีอยู่เช่นนั้นนี่ล่ะสิอ๋อเยเนาะฉิตุบัวนี่เนี่ยเว้ยนี่แล้วแทบพูดเสร็จไม่กู้ได้ตัวสุยแล้วตุนย้ายสิไปเลยแม้อารมณ์อ่ะฉิตุบัวนี่ไปแล้วไอ้น้องเนี่ยบัวเปียงหงจ๋าล่ะถ้าอารมณ์ท้องสั่นแล้วก็ไม่ผิดตัวตุนย้ายได้ชี้จ๋าเลยสุยถ้าจะไม่มองเปียง ချစ်သူဆိုတာနှစ်ယောက်ချင်းတွေ့တဲ့အချိန်မှာလည်းနှစ်ယောက်တွေ့တယ်။ကျန်တဲ့အချိန်တွေမှာတမိသားနဲ့တမိသားဆက်ဆံမှုရှိတယ်။အဲ့ဒီတော့နောက်လေးတွေ့ရမဲ့တူတူမောင်မနေနဲ့စိုးကိုတွေ့ပေးချင်တယ်။ဘယ်တော့လဲ။ချိန်ရရင်တော့ဒီနေ့ပဲလိုက်တွေ့ပေးချင်တယ်ဆို။သူတို့အိမ်မှာဆင်းနဲ့စောင့်နေကြတယ်။မောင်တခုမေးအောင်မဲ။ဟိုအခုမောင်မနေနဲ့တွေ့ဖို့ဆိုတာလေ။
မောင်မတွေးစီချင်တာလားဒါမှမဟုတ်ဟိုမောင်မတွေကတွေးဖို့ဟိုချိန်တာပါဟမ်နှစ်ခုစလုံးပဲဆိုအဓိကမောင်ကငငယ်လေးတွေကသူတို့လက်ပေါ်မှာကြီးလာတာဆိုတော့အမေလိုဖြစ်နေပြီပြီးတော့စိုးကလည်းမောင်တိတ်ချက်ရတဲ့သူဆိုတော့သူတို့တွေလည်းရင်းရင်းနှီးခင်ခင်မြေဖြစ်သွားစီချင်တဲ့သဘောပါဟုတ်ပါတယ်တွေးရမှာပေါ့တွေးလဲတွေးတင်ပါတယ်ဒါမဲ့ဒီနေ့တော့ချက်ချင်းကြီးမလုပ်ပါနဲ့အောင်ပါဝင်ဒီနေ့ဟိုဆိုးပကြီးဆရာကြီးတွေနဲ့ချိန်တာမောင်လည်းတည့်ရသားနဲ့ဖြတ်ဖို့ကကောင်းမှာမကောင်းဘူးနော်နောက်နေ့မှလောက်ကြပါလေဒီနေ့แม่แม่ตะไม้တော့မလုပ်ပါနဲ့ဟိုသူတို့ကဘာဖြစ်ဆိုးတဲ့အကြီးတွေသူတို့ကကိုယ်ပြန်ပြီးတော့တမျောမျောဖြစ်နေဆိုရင်မကောင်းဘူးအဲ့ဒါလို့ပြပြသားသားဖြစ်သွားအောင်မင်းပြန်လိုက်ခင်မယ်ကွာအဲ့တော့မင်းပြန်ခေါ်လာခင်မယ်လို့ပြန်ပြောလိုက်နော်ဆက်ဆက်ဟယ်လိုဟယ်လိုဟယ်လိုမမကြီးလားဟယ်လိုဟာဘက်ထရီကကုန်သွားပြန်ပြီကွာမောင်အညာဘက်ထရီသုံးမိသွားပြီမှာပေါ့ဟုတ်တယ်မနေ့ကအစိုးရအိပ်ပြောသွားပြီမိသွားတယ်ဒါပေမဲ့ရပါတယ်ကွာဟိုစွစွကစကားပဲအတီမှတ်လိုက်တော့နော်စွန်းနော်ပြီးရောပြီးရောဟယ်လိုဖားလေဖားလေတူတော့ရပါတော့ကြာသွားပြန်ပြီဒါဖားလေလားတူတော့လေဟမ်ဟာလာပါလားမလားလာသေးချာရဲ့လုံနော်လာတော့နည်းနည်းတော့အချက်ကန်နေတယ်မောင်ရဲ့သူ့မျက်နှာအကဲခံတာနော်ဟဲ့တိတ်ပြီလားမောင်မတင်ထားနဲ့ဦးလေမနေ့တော့ဖုန်းဆက်ထားတော့ပါလေအမညောင်ရပြောဖို့အစင်းမဖြစ်သေးဘူးတဲ့ဟာပေါ့ပါပြီမနေ့အစောရေမိုးချွေးအနာနဲ့ပြင်ကြတာမောင်တင်ထားတာဟဲ့ပြီးတော့လေခုမှဘာပြောလဲမက်လဲဘာပြောလဲသူ့ကောင်မလေးနဲ့တွေ့ဖို့ဟာကြုံတွေ့ပြီးအပွင့်မဲမလုပ်ထားလို့တဲ့ကြီးကျေတာဟေးအဲ့လားချိန်တတ်ပြီးသားပကြီးဆရာလေးရှိနေသေးလို့တဲ့လေပြီးတော့ဒီအမညောင်ရတွေ့ဖို့ဟာသူ့ကိုယ်သူစိတ်သက်ရေရအရရောသူ့ပုံစံမှာပြင်ဆင်ဖို့လိုလဲထင်လို့တဲ့ခုမှကလေသူ့ပြက်ခတ်ပါပါနော်ဒီကောင်လေးကသူ့ဟာမောင်တက်တက်တော်တော်မလုပ်တာပါကြည့်ပါဦးဟေးယူရောမြော်တယ်ငချောက်ရည်ဆိုဖော်ပြသားပါအစင်းစပါဆိုတော့ဖြစ်နေပြီဟုတ်မှလွဲရော်လေဒီဟာမကမာလေးတို့တွေ့ဖို့တော့တက်တက်ချင်းဆွဲနေတာဖြစ်မယ်နော်ဟဲ့ဘယ်လိုဖြစ်နေကြတာလဲကိုထင်ရကိုတွေးဘညူကောင်းလုပ်ချက်ချအနေနဲ့သူ့ဘက်ကတကယ်ကိုယူယူသားသားမအားရဖြစ်မှာပါကွယ်ကြီးမေကြီးမေမသိပါဘူးစင်းလေမောင်မရဲ့တွေ့ရမှာစိုးစိမ်ချင်တာတော်တော်လေးဘာဖြစ်လို့လဲဆိုရဲရင်းဆိုင်ချင်တာလားရင်းဆိုင်ရတာအဲ့လိုခုလုံးမှမဟုတ်ပါဘူးမောင်ရဲ့ဘူးကြီးမောင်တွေအရှင်မလေးသူစိတ်လူရှာနေတယ်လို့ကြောက်နေတယ်လို့ကျွန်တော်ကယုံကြည်ဆိုရဲနောက်လည်းတွေ့ရမယ်တူတူကွာအဲ့လိုဟုတ်ပါဘူးအင်းမတွေ့လဲနောက်တော့တော့တွေ့ဖို့တွေ့ရဆင်းပါလေကဲနားလေတယ်ဆိုရင်လည်းခဏဆင်းဦးခံထဲမှာရှောက်ကြည့်ပြီးမှာပဲစိတ်ငြိမ်သွားမှာပေါ့တက်ကြတာနော်ဟဲ့ဟဲ့ကျုပ်ကမဆိုးဘူးနော်စိတ်ထားတော့ဘယ်လိုနေမင်းသိ
ไม่เสร็จไปเอาไงถ้าโดมิมิเอาเนี่ยที่บ้านโดป้าป้าม้องอ่ะเหรอมาอีมามาเลยเหรอก่อนโอเคมามาอีเนี่ยมามาถ้าเจอเปียวๆนี่เนี่ยซู้สว่ะดิยินนี่ได้ดูอารมณ์อ่ะซู้โลไปขอเลยฉันก็เลยซู้โลไปขอโอเคช่วยอ่ะฟังตาไว้โหซู้แหละญาติมาลิเตี่ยวโลตบอท่าได้มั้ยซู้แหละล่ะนำแม่ตะลงเนี่ยสอขออ่ะฉิเสียเลยเนาะไม่ขอจิบล่ะนำแม่เนี่ยตะลงเนี่ยสอฉิเสียเลยขอจิบเลยนำแม่เนี่ยตะคําจุหลูอ่ะแหละสุดตะลงซู้อ่ะดีเสียมากเนาะดีเสียสรว่าอัตเตสบอเสกูรอจินดับบ่ยาเลยเสกูฤดูปฏิซ้วยล่ะบ่เนาะฮัลล่ะโอเคซูบาเอ้ยอนุปัญญาตมะซาตอนอปาลิเน่ผิดตาบ่ห่อบ่เนาะหลูไรผิดฉินโนเลยย่าราบ่บ่อนุปัญญาตมะยาลีอนุปัญญาอาวซุแซบีซื่อทมิเมฮิเมเบ้เด้ฮ้อตูจาแจ่มะมะลีโดมองลีโดโหเลยเม่นี่บ่ฮ้อแล้วก็บ่ฮู้ดีบ่มาเอ้โหพี่ก็ซูอ่ะแลโหအရန်ကိုနာမည်ကြီးနေပြီဆရာမကြီးလည်းမဟုတ်သေးပါဘူးအခုမှနော်နေရာဘာနေရာကသာရှိပါပြီမိတ်ဆက်ပြီးပြီဆိုတော့အားလုံးရဲ့ရှင်မှာကျွန်တော်စကားနည်းလောက်ပြောပြရတယ်ဆိုမမမရဲ့ရှင်မှာဆိုးကိုခွင်းအောင်ရတယ်ချစ်သူဘွားကိုဖြတ်တန်းရင်မောင်းဝင်ဆိုးလေးလာပါမောင်းမမရဲ့လည်းဆိုးလေးလာပါဆိုးကျင်လိုက်တယ်ဆိုလို့ရှိရင်ဆိုးကမတတ်တတ်ပြရတယ်ဒီလိုဆိုအောင်မတောင်းရင်ကျိုတဲတောင်းရတဲ့ပွဲဆက်ကောင်လေးဟောဟုတ်တယ်အောင်လဲကွယ်မမကြီးတို့ရှိမှာဟိုဆိုးရွှက်သွားမှာပေါ့။အဲ့ရလေပြောလိုက်ရတဲ့တို့ကြီးလေ။ဒါမျိုးဆိုရလေဟိုမိကလေးတယောက်တည်းအသက်ရှူတော့ရသွားနိုင်တယ်။တော့ဆို။ဟုတ်ဟုတ်မောင်တကယ်လင်းတဲ့နဲ့ပြောနေရလား။မောင်စကားကဘုံကိုပြောတယ်ပြောတယ်ဘူး။သူ့မောင်လက်ထက်မှာไอ้แม่ใหม่กูซ้ําน่ะตุ๊บซะกูเป็ดทาซะตะลุมามาหาตะลุมามาซุบเลยซุบเลยซินาวมันเลยเปียวเลยซินาวมันเลยเปียวเลยนี่ซุบเลยมาตาไล่ซุบเลยมาตาไล่ตาตะเก้กูนับผิดแต่ซုံด้วยบ่าวเว้ยกวยถูกตัวเนาะมาลุมองเล็กๆตะแตดาสิฉะกว่าบ่าวเว้ยมันตาบาเลยกูมันตาบาเลยโหไอ้น้องตะคู่ปิ้วโกเลยโหซ้องဖြတ်လိုက်တာတိတ်ကိုမြန်ဆန်သွားတယ်လို့မိုက်ညင်မလေးကလည်းထင်သွားကြပါမယ်ဟိုညင်နေဆိုရက်ထက်လေးဂမူးရှိုးလို့လွက်တယ်ဆိုရင်အဲ့စကားပုံမှန်ပဲချင်တယ်ဘာပဲလေးဟိုလူတယောက်မှာကောင်းကောင်းဆိုးဆိုးဟိုซ้องဖြတ်ပိုင်ပိုင်းတော့ရှိရပါတော့เนาะအဲ့ဒီတဲမှာမှာကိုซ้องဖြတ်လိုက်တဲ့ဟာဟိုကို့အတွက်အတင့်တော်ဆုံးလို့ယုံကြည်ထားဖို့တော့လိုပါတယ်ဒါကြောင့်မို့လို့တူတယ်နော်ဒီရွယ်ဒီအိမ်အောင်ပြွယ်နေခဲ့တာဟုတ်တယ်ဟိုလေစိုးဖောက်ပါလေအဲ့လိုဟိုဆုံးဖြတ်ချက်အကြီးကြီးတွေကိုလေဟိုမြင်းမြန်ဆန်းဆန်းပေါ့နော်မင်းနဲ့ပိုက်တွဲမှာဆုံးဖြတ်လိုက်တာယူပဲဒါမဲ့တခါမှမမာဘူးလေဟိုခုလည်းကြည့်ဟိုစိုးမောင်ရဲ့အိမ်အောင်ပြွယ်ဟိုမင်းနဲ့ပိုက်ရင်းဆုံးဖြတ်လိုက်တာဟိုစိုးစိတ်ထဲမှာတော့လေဟိုအရန်ကိုမှန်တယ်လို့ကုကုကိုယုံကြည်ရတယ်ရှင်မေမာမတို့ထူပါမှာတပါးနဲ့ခေါင်းနဲ့ကဲလို့အော်ဒီကလို့ပြလာတယ်ဘာရှင်တော်မှာလည်း happy ရလာသွေးစိမြန်ယူခဲ့ပါသွေးစိတောက်ရှင်ပါပြီကြီးတို့ကတော့လေဖြစ်လိုက်ရင်လက်လွန်ချက်ကုန်ကြီးပဲရန်ကုန်မြို့မှာလာနေပြီးတော့သူ့နောက်ပိုင်းရာစီမျိုးဘာမှလည်းမသိဘူးအဲ့လိုမိမအောင်မှမင်းကလေသွားပြီးတော့ဟာမမလေးတော့ကလည်းဗျာကျွန်တော်ပြောပြီးပြီအချစ်ဆိုတာလုံလောက်တဲ့ကိုကြီးရာဆိုမှာလို့မဲနေ့လယ်လှုပ်တဲ့ပွဲမှာလူကြီးစုံရနဲ့မတောင်းရမ်းမီကျူတင်လှုပ်တဲ့ပွဲလေးပါဘာညာလဲဟမ်နင်းမလို့အရှင်းမရှိပါစားပြောထွက်တယ်နင်းလည်းဘာဘာအေးလေးပါလေဆောင်းပါဦးလားဟုတ်ပါအဲ့ကြောင့်ကရောက်တက်သွားတာပေါ့တို့ရည်လည်းမိမတွေပါပဲဟဲ့အဲ့လောက်ဒီအိမ်ကြီးပြက်တင်ပါအောင်တို့ရည်ရောသဘောတူလို့ပြောထားသေးဘူးလားနေရာမကြီးရနော်လုံးဝအချုံးပြေဘူးနော်ဟာ
မမလေးတို့အဲ့ဒါခက်တာပဲသဘောမတူဘူးဆိုရင်ဒီကိန်းလေးကသဘောမတူဘူးပြောလိုက်ပါလားမမလေးတို့မကြောက်ဘူးလားကြိတ်မရှဲငိတ်မရှဲငမ်းမရှဲတဲ့ကျွန်တော်ကြိတ်နေတော့မရှက်နိုင်တော့ဘူးဗျာအဲ့တော့အိမ်ထဲဆိုရင်မြောင်းလေးရောက်သွားပြီကဲပါဗျာဒီကောင်းရဲ့သာရွေးပြီးတော့ကျွန်တော်ကလက်ထပ်ပေးဖို့သာလုပ်ကြပါတော့အဲ့လိုမှမလုပ်ပေးဘူးဆိုရင်တော့ကိုဘသားကိုနှစ်ဦးသဘောတူလက်ထပ်ပြီးသီးချင်းလုပ်လိုက်ပါဟဲ့ဒီမှာပြန်အဲ့လိုဒေသဖြစ်နေရတယ်ဟမ်မလေးနည်းနည်းမမလေးစုံစမ်းမင်းများကြည့်ဦးတော့တော်ကြနော်သူ့ကောင်မလေးမလေးဘာလို့ငါရှိနေလားမသိဘူးမမကြီးရတယ်ကွာကျွန်တော်အဲ့လိုဒီစီကမ်းမမဲ့ပါဘူးဗျမမကြီးပြောပါမတစ်ဖက်လူကိုနဲ့တော့အရန်ကြီးခိုက်နေပြီအမေကျွန်တော်လက်ထပ်ကျင်တယ်ဆိုတာကျွန်တော်ချစ်သူနဲ့အတူနေနေတာဒါပဲအချမ်းဘာမှမရှိဘူးဟေးအဲ့ဒါဆိုလည်းပြီးရောမင်းလက်ထပ်ချင်လက်ထပ်လို့မရဘူးနော်မိသားဖသားကြီးတောင်းရင်ပြီးကျန်တာလက်ထပ်မမလိုရတယ်ဗျာအဲ့လောက်ဒီလေချက်စရာမလိုပါဘူးသူကတကောင်ကျရွှေမျိုးသားချင်းတွေနဲ့နီးနားမှာရှိရမှာမဟုတ်ဘူးမိဘတွေလည်းမရှိရတော့ဘူးရုံးချက်ပြီးလက်မှတ်ထိုးလိုက်အောင်ရတယ်ပြီးတော့အဲ့ခံပွဲလည်းလုံးမနေပါနဲ့ဗျာဖုန်းကြီးလာမပြပြီးတော့မင်္ဂလာဆုံးကျင်းလိုက်ပြီးတာပဲအဟမေအဟမေဟဲ့မင်းပရိုဂရမ်နဲ့မင်းမလာဒိုရီယန်လေးတောင်ရခိုင်းနေလက်ထပ်ခိုင်းနေအဲ့ခံခိုင်းနေဆိုတာမင်းအမမျက်နှာကြောင့်မဟုတ်ဘူးနော်ဒိုရီကုန်းတဲ့ခါကျလှုပ်ခိုင်းနေတာတို့မှာရှားပါဒီမောင်လေးတယောက်တည်းရှိတယ်ဖြစ်ကလဆက်ဖြစ်မခံဟုတ်တယ်မလားမိုက်ဟုတ်တယ်ဒီမှာလူကြီးဆိုရနဲ့တောင်းကိုတောင်းရမယ်မတောင်းရရင်လက်မထိုက်ရအောင်ဒါပဲဒီပွဲကတော့ကဘာဦးစတဘာဝအတိုင်းတမိသားနဲ့တမိသားလက်မထက်ခင်နှစ်ဖက်တော်မိဘများရှေ့မှာဆွေမျိုးမိတ်တင်ကများရှေ့မှာတဦးနဲ့တဦးလက်ထပ်တော့မယ်ဆိုတဲ့အကြောင်းကျိုတင်အတိပေးတဲ့ပွဲညှိနှိုင်းတဲ့ပွဲပေါ့ဗျာဟုတ်ပြီလားဗျာဟုတ်ပါဗျာဟုတ်ပါဟုတ်ပါဟုတ်ပါအဲလူငယ်ချင်းကလည်းတဦးနဲ့တဦးမေတ္တာမျှထားကြပြီးသားဆိုတော့အထူးတလဲစကားတွေနဲ့ပြာလဲဇာချက်စရာရှိတော့ပါဘူးဗျာအဲ့တော့အဓိကကြတဲ့မောင်ဖုတ်တက်အောင်နဲ့အဲ့ဒီကဘာဆိုးတော့ကမင်းတို့ရဲ့ဆန္ဒရေဥစွာတင်ပြစီချင်ပါတယ်အဲ့ဒီဆန္ဒများအတိုင်းနှစ်ဖက်လူကြီးများလိုအပ်တယ်လို့ဆောင်ရွက်ပေးရုံပါပဲဟုတ်ပြီလားဗျာဟုတ်တယ်ပါဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်ဆန္ဒကိုမပြောခင်မှာဦးစာပထမမိတ်ဆက်ပေးချင်တာကတော့ဒီဘက်ကကျွန်တော်ရဲ့မမကြီးဒေါ်မိမိအောင်ဘုဘက်ကကျွန်တော်ရဲ့မမလေးဒေါ်ပပအောင်ပါကျွန်တော်နာမည်ကတော့ဖုန်းထန်အောင်လို့ခေါ်ပါတယ်ကျွန်တော်တို့မှာဒီမောင်နှမ3ယောက်ရဲ့ကြီးမေပဲရှိကြတာပါဟုတ်ကဲ့ဟိုဆိုးရတော့ငယ်လေးတွေကမိဘတွေမရှိကြတော့ပါဘူးအကိုနှစ်ယောက်ကတော့ရှိပါတယ်ဒါပေမဲ့သူတို့ကလည်းအလုတ္တဝင်နဲ့ဟိုဘူးလောလောဆယ်နေမှာရောက်နေကြပါတယ်ဟိုဒီစစ်ဆက်ပွဲလေးကိုဟိုသူတို့နှစ်ယောက်ကလည်းဟိုကမန်းကနားလှုပ်လိုက်ရတာဆိုတော့ဟိုသူတို့နှစ်ယောက်ကလည်းခွင့်မရတာနဲ့ချက်ချင်းမလာနိုင်ပါဘူးမင်္ဂလာအခမ်းပွဲကြရင်တော့လာမယ်လို့သူတို့ဟိုဆိုအကြောင်းကြားထားပါတယ်ခုလောဆယ်တော့ဇိုးကဒီကဇိုးရဲ့အတော်လို့ခေါ်ပါတယ်သူ့နာမည်ဒေါ်မမီခင်မှာဆိုသူနဲ့တူနေပါတယ်ဒီစစ်ဆက်ပွဲလေးကိုတော့ဟိုဒီမှာအားလုံးထိုင်နေကြတဲ့ဟိုဇိုးရဲ့လှုပ်ဖို့ကိုင်းဘက်ပကြီးဆရာများဝိုင်းမီကမကထလှုပ်ပေးကြပါရှင်အေးကွယ်တမိသားနဲ့တမိသားချစ်ခင်တွေ့တာလာကြပြီဆိုတော့လေနောက်ဆက်တွဲဖြစ်တဲ့ထိမ်းမြန်းလက်ထပ်အာဝါဟဝိဟာမင်္ဂလာပါလာတော့မှာပေါ့ကွယ်ကျမတို့ကတော့ဟောဒီကကျမတို့ရဲ့တူဒီသောမောင်လေးတွေဒီမင်္ဂလာပွဲကိုခန့်ခန့်နဲ့လာကြီးကြီးကြဲဝုလို့ပြီးချင်တယ်အဲ့ဒါလေကျမတို့ပြေကကျင်းနိုင်မယ်ဆိုရင်ပေါ့လေအမကြီးစေတနာကောင်းလာပြီလားဗျာမကြီးစေတနာကိုကျိုးစို့ပါတယ်ဒါပေမဲ့ကုန်ကျင်တော့ကုန်ပါစေဆိုရယ်ပတ်စံနေတခြားတန်ဖိုးရှိတဲ့နေရာတွေလှူလိုက်တန်တရာအတွက်ဘလောက်ချိုးများမလဲမာကြီးဟုတ်ပါတယ်ဗျာလူငယ်တွေရဲ့မင်္ဂလာပွဲကိုမေတ္တာတရားတစ္ဆာတရားတွေခံနာပါစေဗျာရုပ်ဝတ္ထုကြီးကျယ်မှုဆိုတာငွေကုန်ခံနိုင်ရင်ချက်နိုင်တော့ချက်လို့ရပါတယ်ရှင်တို့ကစိတ်ကူးရင်သမားတွေပဲကျမတို့လည်းတူကြကျမတို့ကစေနာနဲ့ပြောနေတာပါငွေတက်မင်္ဂလာအုံမြကျမတို့ချပေးပါဆိုးမာရမိပါရမရှိဘူးကျမတို့ဆိုးလို့မိပါနေရတယ်လို့လုပ်ပေးတာဘာကသနာမဟုတ်ပါဘူးကောင်းပါရဲ့မိုက်တို့ဘက်ကဒီလိုစီစဉ်ပြီးတော့မင်္ဂလာဦးဇနီးမောင်နှံအတွက်ဝင်ထုတ်ဝင်ဖို့ပေါ့သွားတာကျမတို့ကလေကျမတို့မောင်လေးအိမ်တော်ပြုလို့မယ်ဆိုတော့တတော်ကိုနှမြောသွားတာကျမတို့ကကိုမောင်လေးကိုခလေးလေးလိုပဲသတ်မှတ်ထားတာခုချိန်တည်းကိုချစ်လို့ကိုမဝနိုင်သေးဘူးဘာဝကြပါလေမောင်လေးကမိတဆိုးဖတဆိုးလေးဆိုတော့အမကြီးကဝိုင်းချစ်ကြတယ်ဆိုတာဒါပေမဲ့တီးချိန်တန်တီးပွင့်ချိန်တန်ပွင့်ရင်ဆိုတော့နောက်သဘာဝတရားတစ်ခုကရှိသေးတယ်ကြာမောင်ငယ်ဆုံးလေးကအိမ်တော်အရင်ပြုတ်တယ်ဆိုတော့ဟ
ဟိုပြောရမယ်ဆိုရင်နောက်ကကြော်တက်သွားတယ်ဖြစ်တာဟိုတဘာဝတိုင်းဆိုရင်အမကြီးကအရင်ဆုံးအိမ်အောင်ပြရမယ်ဟုတ်တယ်နော်ဟိုဒုတိယအမကအိမ်အောင်ပြရမယ်ပြီးတော့မှဒါမောင်ငယ်ဆုံးလေးကနောက်ဆုံးမှအိမ်အောင်ပြရမှာမှန်တယ်ဟုတ်တယ်ခင်ဗျားလည်းဗျာငယ်ဆုံးအစားပြီးအိမ်အောင်ပြဘာဖြစ်လဲငယ်စဉ်ကြည့်လိုက်ပေါ့ကြီးစဉ်ငယ်လိုက်ပါကွာမင်းလည်းကြာမှငယ်စဉ်ကြီးကျမကျမကတော့အပြိုကြီးလို့ဟိုစဉ်းစားလာရှင်တို့ဘာကြီးလာပြောနေကြလဲဘွားရောက်ပြီးတော့မှအချင်းလေးကိုရဟတ်တာချုံပြတော့တယ်ဘာရှင်အမပေါ့ဘာဝတရားကိုလွတ်ဆိုင်ရတဲ့တက်တီကိုချီးကျူးတာပါဟိုဘွယ်မင်္ဂလာစကားပြောနေတဲ့အချိန်မှာစိတ်ဆိုးစရာစိတ်ဆင်းရဲစရာတွေကိုမပြောကြပါနဲ့တစ်ဖက်ကပြောမဆိုမှရှိလို့ရှင်လေဘွယ်မယူပါနဲ့ကွယ်ကဲလူလေးမင်းအောင်ဘာပြောမလဲဘာမှတော့ပြောစရာမရှိပါဘူးအခုတစ်ဖက်နဲ့တစ်ဖက်ကျွန်တော်တို့မြန်ကြတယ်မကြံခင်လက်ထပ်ကြမယ်အဲ့လိုလက်ထက်တဲ့အခါကြရင်လည်းအခုကြွရောက်တဲ့ဆရာတွေလည်းကျွန်တော်တို့မင်္ဂလာပွဲကိုလာရောက်ဖို့တဖိတ်ခေါ်ပါလေ။သူကလည်းထွေထူးတော့ပြောစရာမရှိပါဘူး။သူ့သဘောကမောက်သဘောပါပဲ။မောက်ချင်တဲ့ဆင်ဆိုရင်သူကလည်းကျင့်တယ်ပါ။ဟော။အဲ့လိုလေးလို့စပယ်မပြောနဲ့လား။တိလေတို့တွေကပို့ထက်အောင်အမပဲ။တို့ကန်ကြရိုက်မိမ့်မိန်သွားမှာပေါ့။အဲ့လိုတော့မဖြစ်စေရပါဘူးကွယ်။ခလေးတွေရဲ့လွတ်လပ်တဲ့သဘောဆန္ဒကိုဦးစားပေးရမှာပေါ့။ဒီမမကြီးသူတို့ပွဲပြီးလို့အမကြီးတို့ပွဲကြရင်လေကျွန်တော်တို့ပဲလာမှာပါ။ဘာရှင်ဖြစ်ဘူးမဖြစ်ဒီပွဲပြတ်မအောင်ဖြစ်တယ်ဒီပွဲပြတ်လို့ရအောင်ဟဲ့ဟဲ့ဘာရည်မကြည်မနဲ့ဖြစ်လာကြပြန်လားမီးတို့နှစ်ယောက်ကြည်ရဒေါသမီးတွေကိုတောက်လောင်းနေတာပဲအခုဘယ်ပွဲကိုဖြစ်မဲလို့စိတ်ကူးနေကြပြန်မလဲဘယ်ပွဲရှိရမလဲကြည်ကြည်မီရဲ့ဟမ်ဟိုဖုံးထက်အောင်ဆိုလဲအကောင်နဲ့သူ့ရဲ့ပကြီးဆရာမတို့ရဲ့မင်္ဂလာပွဲပြောနေတာပေါ့ဘယ်နဲ့ဟမ်ဒီဘယုတ်တုခတ်တည်းသွားတွေ့ရတာလူတော်လေးယူတော်ရုပ်ပုံမှာစိုးရတယ်ပကြီးကားတွေနဲ့ပကြီးဆရာတွေနဲ့လိုက်လဲလိုက်ပါလေးစားမအောင်မီးတို့မနေ့ကပြန်လာငါမေးတော့အဆင်ပြေလားဆိုတော့ပြေတယ်ဆိုညီတို့ကလေညီတို့မောင်လေးရှိရင်မျက်နှာကိုပြုံးလို့ညီတို့မောင်လဲအိမ်မှာမရှိရောညီတို့မျက်နှာတွေကငါမပြောလိုက်ချင်ဘူးကြီးမေကြီးမေပဲပြောထားတာလေမမကြီးပြဿနာရှာလို့ရှိရင်မောင်လေးထွက်ပြေးသွားမယ်လို့ပြောထားတာလေအဲ့ကြပြဿနာမရှာဘဲညင်းနေတာလေဟာသူမတူအိမ်ဘူးမဖြေတဲ့တကယ်မဲ့တော့မိုက်ပါပါဘလုံးမအဲ့ရမှာအတန်းဝိုင်းနေမောင်လေးတွေမဖြစ်နိုင်ဘူးညီတို့ကလေမဖြစ်ဘူးသာပြောနေအခုတောင်းရံပြီးပြန်လာကြတာလေဒီကိစ္စဆိုတာအခုလှုပ်လိုက်အခုဖြစ်လိုက်လှုပ်လို့ရတာမဟုတ်ဘူးပတ်ဝန်းကျင်ဆိုတာရှိသေးတယ်အကဲ့ရခါအမှာဩချင်းမြအိမ်ထဲမှာနေပြီးအမြင်တော့ကကြောက်ဘာမှမသိဘူးနော်ဟဲ့ညီပဲတိညီပဲတိဒီမိသားစုအတိုင်းဝဲဝင်လာမဲ့ဒီစင်းကြပါကိုစီမံခံရမအောင်မှာပဲနေရမယ်အဲ့ဒီဘာမှမဟုတ်ဘယ်လိုလုပ်တောင်းစီကြည့်ကြနော်စဉ်းစားပြီးလို့ကိစ္စမှလည်းမထမ်းမိပါဘူးဒါပေမဲ့ဒီပွဲကိုဒဲရွေးလို့ပဲဖြစ်တယ်နည်းနည်းများမှအလုံးလိုက်ပုံမှန်ဖြစ်ပြီးဒီမိတ်လေးကိုစိတ်ပြက်လက်ပြက်ဖြစ်ပြီးလက်လံသွားအောင်သွေးဝိုက်သုံးနည်းနည်းနဲ့သုံးလိုက်ပြီးတော့မှဒီမှာကွဲစင်ကလာတန်းဆိုင်ပေါ့ appreciate okay bye ဘာလို့တော့လဲအဲ့ဒါလည်းချက်တယ်နော် my dad take thisကဲညီတို့သဘောညီတို့သဘောညီတို့ကျုပ်ကငငယ်တည်းကနိုင်ခဲ့တာမဟုတ်ဘူးညီတို့ကျုပ်ကလက်လန်တာလက်လန်တာဒီကိစ္စထဲမှာလည်းငါဝင်မပါတော့ဘူးငါတရားစခန်းဝင်စရာရှိတယ်နော်တပည့်ခါဦးငါတရားစခန်းဝင်မယ်ညီတို့ဇက်ကိုညီတို့နိုင်အောင်ကနိုင်ပြီးလာပါပဲတော့အမလေးလုံးမလှက်တာကျုပ်စရာကောင်းတယ်ကြာမမကြီးရမိတ်ဆွေလက္ခဏာဆံမမလို့နေဘူးတဲ့
ညီမပြီးရောနိုင်ငံကြပါလှည့်ပြီးဟောနေတာလက်ခဏာပြီးတယ်တဲ့တဲ့ဆက်အကုန်လုံးကျွမ်းတယ်ဆမ်မညီမကယူရဲမောင်လေးလေဟုတ်ကဲ့ဟဲ့ဟုတ်ကဲ့ကျွန်တော်ဖုန်းပြအောင်ဟဲ့အခုတည်းရအခုတည်းရမိုက်ဟိုမောင်လေးကချစ်သူလေးရနေပြီအိမ်တော်လေးပြုတ်မှဆိုတော့ဟိုတုတ်တွယ်လေးဘီဒီလေးလက္ခဏာလေးအဲ့လိုမင်းရင်မကောင်းလို့ရရချစ်တင်နဲ့ချေရမှာပေါ့ကောင်းနေကောင်းနေကောင်းနေမမလေးအဲ့လိုလုပ်လို့ရတယ်ရတာပေါ့အဲ့ဆိုမမလေးအချစ်ပိုင်တယ်မလွဲတော့ဘူးလေအဲ့ဒါဆိုဘီဒီရောလက္ခဏာကိုကြည့်ပါမယ်ဆရာမဟိုကျွန်တော်ရရလေးပါလေလိုအပ်တယ်ရင်လည်းကျွန်တော်လုပ်ပါမယ်ရပါတယ်မမကြီးတို့မမလေးတို့မောင်ဆိုတော့တို့မှာပေါ့တေချာကိုကြည့်ပြီးမယ်ဟုတ်ကဲ့ကြည့်ပြီးမယ်ကဲကြည့်မယ်ဆိုကဲကဲလားမောင်လေးဒီမှာထိုင်ဆရာမတေချာကြည့်ပြီးနော်แกညီမလေးရေလောလောလဲကြည့်လို့ရအောင်မမကြီးတို့ခိုးပေးနေတော့ရအောင်အာမိုင်ဟေးဟေးလူစင်ထားတဲ့အကွက်တော့ဝင်နေပြီကဲနေခေါ်ကမလေးကိုဖိုးစစ်ခေါ်ထားတာတိကျရလားတိကျပါလေဆက်ထားပါလေမမလာပါမလားဟဲ့လာမမမရေသူ့ကိုမင်္ဂလာကိစ္စဘာညာတကားပြောတော့လာကိုလာမသေးကြရဲကြည့်နေဟလာကဲသူလာရင်လူလင်ဦးနဲ့ငါမောင်လေးနဲ့တွေ့အထင်လွဲโอเคไอ้ห่ามันนี่น่ะเป็ดตัวเราดิคันซาวไปอู้แม่ผิดตรงมั้ยนะลูกကိစ္စပြောစရာရှိလို့ဆိုလို့လေ။ဩ။အော်မိတ်ဆက်ပြရအောင်မယ်။ဒါကျွန်တော်မျိုးသမီးလေးဆိုတဲ့။ဆို။ဒီလွယ်လွယ်ဟုတ်မလား။ဟုတ်ပါရှင်။ဟဲ့တူပါတယ်လို့ကြည့်နေတာ။မောင်လွယ်လွယ်ဦးနဲ့ဆိုနေရလေ။ဟို high school မှာတည်းကတငယ်ချင်းနေမောင်ရဲ့။ဩမိုင်ဟောင်းဆယ်ဟောင်းလေးပြန်တွေ့နေတာ။ဟိုဒါဆိုတော့အထူးသဖြင့်မိတ်ဆက်ပေးစရာမလိုတော့။မိတ်ဆက်ပေးစရာမလိုတော့ဘူး။ဟဲ့နင်းနေငါညထုတ်သွားသေးတယ်ဆို။ဟဲ့ငါပြောင်းတော့ကြာသေးဘူးခွာ။ညလေးငယ်ငယ်ကတော့တိုင်မင်းတော့ဘာမှမပြောင်းလဲဦးကြည့်လား။နင်းရလေဟဲ့ညှောက်နေကြပြီ။ရှင်မြင်နေတော့လည်းအနေထိုင်ကြောက်ဖြစ်မှာပါဟာကဲမရောက်နေပြီဆိုတော့ငါလည်းချိန်ပြည့်ရဲ့သွားတော့မြားနော်ငောင်လေးမမပြောထားတယ်ပြေချာခြေလိုက်အောင်နော်မမပါလေနော်ပြီးမှာဆိုးကိုကြောက်သွားတော့မြားဟာငါလည်းမချင်းလာလေရှိလို့မိုက်နဲ့မလေးတို့ပြောလိုက်ညချက်မှာဖုန်းနဲ့လာနှုတ်ဆက်လိုက်တော့မယ်နော်ဟာသွားတော့မြားဆိုးကိုလစ်ပြီးတရနောက်လာခဲ့ဦးနော်ဟေးဟုတ်ပါပြီဟုတ်ပါပြီခုနခြေရမှာဆိုဘာကိုပြောသွားမှာဟိုရေတရခြေရမှာပြောတာဟာသူကလေ10တန်းလောက်ခရရလေဘီဒီလက္ခဏာကြည့်အသိတော်လားအာကြည့်ရမမကြီးတို့မမလေးတို့ကြည့်ရင်တို့ဟာတို့ကြည့်ရင်အဲ့ဒါမောက်ကရောကြည့်ခိုင်းတာဖြစ်လိမ့်မယ်ဟုတ်တယ်ဟုတ်တယ်အခုတို့ခေါ်တာအခုမကွက်တိဘူးလားဘာပြောပါလဲတို့ကြောက်ဟဲ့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 
တွေ့နိုင်ငံညာပြန်လာတယ်။ညင်းနိုင်ငံညာကိုပြန်ထွက်မယ်။ဟာ။တော်တော်မှမလာရယ်။မတော်လို့မှမဖြစ်တာ။စိတ်ရင်းနေပြောရင်တော့ကျွန်တော်မတော်ခြင်းဘူး။ညင်းညာမတော်ခြင်းဘူး။အမေဒီခေတ်ဒီခါရေးမှနိုင်ငံညာမတော်ခြင်းမတယောက်တည်းပဲ။ဘို့ဘူးမမကြီးရ။ကျွန်တော်အကြီးကလည်းမတော်ခြင်းလားကျွန်တော်။ဆိုးနေကျွန်တော်နေတာဆောင်ရှိပြီလေ။ဟိုပြည်စည်းလေးဝေရချမ်းအောင်မှာနဲ့မင်္ဂလာဝတ်စုံချုပ်အောင်မှာနဲ့
လုံးစီရလုံးလေအများကြီးပဲကျွန်တော်မရှိဘူးဆိုလို့ရှိရင်ဆိုးတယောက်လည်းလဲနေမှာမောင်လေးရဲ့အဲ့ကိစ္စအမကြီးနဲ့မလေးလို့ရှိပါတယ်ဆိုးကိစ္စရဲ့အမလေးကိုဘယ်လိုလုပ်လဲမသိဘူးအမလေးတကယ်ပြောဟဲ့တကယ်ပြောတာပေါ့ငင်လို့ရမငင်ပြရမှာနော်အမလေးကဲလူလူလာလာရှိရဆိုရင်ဝန်သားကြရဖို့မမရယ်ကျွန်တော်ပြဿနာဖြစ်မှာဆိုရင်ဘာပြဿနာဖြစ်စားလို့လဲเนาะဒီမှာအခြေကြရင်သူ့ဟာသူ့ရဲ့အကြောင်းမှဖြစ်လာတော့မှာဟောင်းလေးဒါလေးပြန်ရေးစီးပြီးထိုင်ပါဟုတ်လားဥမာအလုပ်တွေပြီးအောင်လုပ်နော်ညမလေးလည်းကြောက်စရာအဲ့လိုမျိုးတော့ဘာအရာအဲ့ချင်တော့အေးငါလည်းတ냐လို့သူ့ကောင်မှအကြောင်းစဉ်းစားနေရတယ်အဲ့လိုကိုမပြောအဲ့ဒါမှအစွန်းနှုံးနေမောရရသူ့ကောင်မှကြာဘာစဉ်းစားတာအကြောင်းရှိတယ်ပကြီဆွဲတယ်ဟိုတယ်တစ်ခုရဲ့ဘားကတော့မှအလုပ်လုပ်တာဒါပဲပေါ့ဘာမှစဉ်းစားတာအကြောင်းမရှိပါဘူးဒီမှာငါတို့စဉ်းစားတဲ့အထက်မှာလေအရေးကြီးတဲ့ဒီငွေရေးကြီးအချက်ဆိုတာငါတို့ထက်မစဉ်းစားမိဘူးနော်သူမဟိုအကျွေးရပါရင်မရှိနေမလားမသိဘူးပြီးတော့ဟိုအခုခင်မှာပါလဲဟိုနှလုံးလို့သုံးလို့လို့အဲ့ဒါလေးထိုးပြီးတော့ဟိုအကျွေးရတင်ပြီးတော့လေပြန်မပေးနိုင်တော့လူသားမှုဘာကြီးဖြစ်တယ်တဲ့ဟမ်အဲ့ဆိုးဆိုတဲ့ပကြီးဆရာမဘာခေါ်တော်မှာလားဟလာဟာအဲ့ဒါပြောတာမဟုတ်ဘူးဂျန်နယ်ထဲမှာပါရကြောက်ပြောပြတာမရေပြောတော့ quoi မာမရေဘာရှော့ပြောဒီမှာမ quoi နဲ့သူမလေးအဲ့လိုမျိုးနောက်ကြောင်းမရှိတဲ့အကျွေးတွေဘာကြီးရှိလို့ငါလို့မအောင်မြန်မြန်ဆန်ဆန်လက်ထပ်လာမှာမသိတာမရဘာလဲကြမ်းမင်းမလေးတွေးနေရတော့ပျောက်ပုံပြီဟမ်ညမလေးတွေးနေတာလေဩအဲ့နောက်တစ်ခုပြုတ်ရဲဆိုတာမိသားစုတစ်ခုတစ်ခုပေါင်းဆက်တာလေသူမောင်လေးငယ်ကိုယူတယ်ဆိုတာမာကြီးနဲ့မလေးကိုယူတာနဲ့အတူတူပဲဟမ်ညမရလေဘာကြီးမှလည်းမသိဘူးအေးမသိပါဘူးမောင်လေးငယ်နဲ့သူနဲ့ယူပြီဆိုရင်သူ့ကိုမာကြီးနဲ့မလေးတွေလက်အောက်ထိရှောက်အောင်လှုပ်ရမယ်သူ့ကိုအကြီးကျယ်ခောက်ပေါင်းတော့မယ်အခန်းနဲ့ယူအောင်လုပ်ပြန်မယ်နော်တမပြန်မယ်တွားတွားသူ့ဖုန်းဆက်ပြီးချိန်လိုက်ဟင်းငါဘာလို့ဆက်ရမလဲသူ့ဖုန်းဆက်ချိန်ပါမလေးစစ်စစ်မယ်ချိန်လိုက်ဖုန်းဆက်ပြီးချိန်လိုက်တွားတွားတွားပါဖုန်းဆက်ပါမကြီးအောင်ပြန်စစ်ပါအေးပါဟယ်လိုဘူးပါရဲ့ဆင်မိုင်းပါမိုင်းဘာဖြစ်လဲမိုင်းဘာဖြစ်လဲကြောက်ပါဦးကြောက်ဟုတ်ကဲ့မိုင်းပြောပါမိုင်ဟုတ်ကဲ့မိုင်းပြောပါမိုင်းဟုတ်ကဲ့မလေးပြောပါအာမိုင်းနဲ့မလေး
ပြီးတော့ဒီလိုမျိုးဟိုအယိုးရဲ့ကောင်းခြင်းပြီးတော့ဟောဒီလိုစပင်လေးရဲ့ကောင်းခြင်းအနတ်ရဲ့ကောင်းခြင်းအတွေ့ရဲ့ကောင်းခြင်းအဲ့ကောင်းခြင်းငါပြောပြောလာမမဒီလိုပေါ့ကွယ်ဟုတ်တော့မမလေးဟိုရုပ်ရည်စမ်းကြည့်ပါလားလို့အာဟုတ်တာပဲကိုညီမလေးတော့မှာစမ်းကြည့်တယ်ဝင်နော်ပါလေကောင်းကြီးငါမြတက်ကပါလေ။ဩအသားရေကောင်းချင်းပြက်စမ်း။ဟေးအသားရေချောရမယ်တော့။ညကောဩအယိုးရေကောင်းချင်း။အယိုးရေကောင်းချင်းမှန်တယ်။ဟေးညီလေးတော့အတက်ပြောတယ်နော်။ကြားတယ်ပါလားမင်းတော့ညီလေး။နောက်တစ်ခုဩစပင်စပင်ရေကောင်းချင်း။ဟာလိုအပ်တယ်ညီမလေးကိုစပင်ပါတော့ကောက်ကောက်ထားတော့ပြက်စမ်း။ဟေးကောင်းကြီးပြက်စမ်းတော့ညီလေးရောကောင်းပါမယ်နော်။ကြောက်တယ်ဩမာယူ။ဟိုအနတ်ဟိုအနတ်ရေကောင်း။ယောငါညီမလေးပြရမယ်ညီပဲဘာလို့မဆောင်ဘူးလဲဆောင်လို့မရဘူးလေဒီချီဘာမဆောင်ဘူးပဲဆောင်မယ်ဒါတော့ဆောင်လိုက်အော်ဒီချီဘယ်ဆောင်ဆင်းပြေအေးအေးအေးဆိုရေဟိုငါညီမလေးလိုမင်္ဂလာဆောင်လေးမမကြီးရလေးကိုစီရိုနာဟိုတယ်မှာလုပ်မလားလို့စီစဉ်ထားတယ်ဟာမရရမြို့နယ်က Twitter ဆာလုပ်ပါဟိုဟိုလေးအဲ့ကိစ္စကိုဟိုဆိုမောင်နဲ့တိုင်ပင်လိုက်ပါအောင်မယ်မောင်နဲ့တိုင်ပင်ပြီးရင်ဟိုမလေးတို့မကြီးတို့ပြန်ပြောပါမယ်နော်ဟဲ့မိကလေးဆိုတာတစ်သက်မှာတမင်္ဂလာပဲရှိတာเนาะပို့ပြီးတော့ငန်းရှိသွားအောင်ဟိုစီဒိုနာမှာလေခုံကြီးအပားတရားပဲ့ပြီးတော့ပရိယောတရားနာရေစချအများဝေဟုတ်တယ်ဟုတ်တယ်တိတ်ကောင်းတိတ်ကောင်းဟာဆိုပြောစီဒိုနာမှာစက်အစ်စ်ခုပြည့်တယ်ဟုတ်လားတို့တို့ကြီးကလုံးဝမွတ်တော့ဘူးအစ်ပေးတို့အနဲ့တို့အဲ့လိုတာစိုးကြရင်တော့ဆက်ရမယ်ဆိုလို့အဲ့လိုကွက်ချကွက်ချလွတ်လပ်ပြလားเนาะတော်ပါရောပို့ကောင်းတာဗောဟဲ့ဟိုပြီးတော့ဟိုဖိတ်ဆုံလေးလေပို့ပြီးတော့ဟိုဖက်ရှင်ဖြစ်သွားအောင်ဟိုစက်ကူနဲ့ရီရိုမြက်ပဲနဲ့လေဟိုပလတ်စတစ်ဟိုရက်တောင်ပုံမှာဟိုစိုးရဲဟိုရောင်ရောင်ဘူးလေးကပ်ပြီးတော့အဲ့လိုမျိုးဝေကောင်းလာရင်ဟာရေကောင်းလာကွာဆက်တော်လာမှရေဒီဟာဒီဘာယူအရင်စားလိုက်ကြပါလားအေးအေးအေးစိုင်းမဆုပ်လို့ကြာဆိုရှင်ဘယ်လိုလဲတို့ပြောထားတာဘာကိစ္စလဲဟာလေဟိုစိုးရဲတုံးမောင်လေးနဲ့မင်္ဂလာအက်ထံဘွယ်ခန်းခန်းနာနာကျင်းပါဘူးအဲ့ဒါမလေဟာလေစိုးကတော့တိတ်ပြီးတော့အကျံမချက်ကျင်တော့မှလေဟိုမောင်နဲ့လည်းတိုင်နေထားရလေဟိုရုံးတက်ပြီးလက်မထုံးမယ်ပြီးတော့ဘုံကြီးငါးပါးကိုပြင်ပြီးတော့အိမ်မှာဆုံးကတ်မယ်ပြီးတော့ရှေ့ခုနဲ့အိမ်နောက်ခုနဲ့အိမ်ဟိုအက်ခံလိုက်မယ်ဟိုအဲ့ဆိုရင်စိုးတို့အတွက်လုံလောက်နေပါပြီဟမ်ဒါဆိုရင်ဟိုတို့ပေးတဲ့အကျံတွေတခုမှလက်မခံဘူးဗောအေးလေဘကိုးရုံးမှတော့ဟန်နီမွန်ထွက်တင်ပါလေဟဲ့ဟုတ်ပါတို့ရဲ့အချစ်ဆုံးမောင်လေးရဲ့မင်္ဂလာဆောင်အတွက်အချစ်ဆုံးမောင်လေးနှစ်ယောက်ရဲ့နော်ဒီအမညောက်ရဲ့အကြံပေးတော့တခုမှတခုတော့လက်ခံတက်တာပေါ့ဟိုဟိုဆိုရမင်္ဂလာဝယ်ကိစ္စအတွက်လေဟိုမိုက်တို့မလေးတို့ခုလို့အကြံဉာဏ်နေပေးတာဆိုအများကြီးကျေးဇူးတင်ပါတယ်ဟိုဒါပေမဲ့ဟိုဆိုလေဒီမင်္ဂလာကိစ္စလေးကိုတော့ဆိုစိတ်တိုင်းကြပဲဆိုဟာဆိုစီစဉ်ပြီးဆုံးဖြတ်ပြစေနော်ဟမ်ဒါဆိုငါတို့စီစဉ်ထားရင်တခုမှမပါဘူးပေါ့ဟုတ်ကဲ့ဟာတို့ပြောတာတခုမှလက်မခံဘူးပေါ့ဟုတ်ကဲ့အမလေးအမလေးမိုးလာပြီနော်အမလေးကောင်းမလေးကောင်းပါပြီမမလေးလည်းခံလို့မရဘူးဟဲ့ဟဲ့ဟဲ့ကောင်းပါလေဝင်လို့တက်ပါလို့တက်ပါမမလေးလည်းလည်းရောက်ခလုံးပေါ့လုံးပေါ့လုံးပေါ့မိမိမိုင်းတို့ကိုပြမတော်လို့ပါဆရာရေဟိုမိုးလေးမောင်လေးမင်္ဂလာဆောင်မလေးရှိသေးတယ်လေမမကြီးမရှိလို့မဖြစ်ဘူးယောဂလက္ခဏာဘာတူတူမမရှိပါဘူးဟုတ်ကဲ့ဟုတ်ကဲ့ตัวเตยย่าล่ะมั้ยล่ะเตยย่าล่ะแล้วเนเน่บ่บ่คณะกูกูดีซอกไปเนี่ยแหละอ้าเนี่ยย่อล่ะในตัวว่ะบาแล้วผิดตัดแต่ตัวว่ะโอเคอี้จี้ล่ะก็รอกูเนี่ยไส้กูเนเน่อลุติ่งไม่ดีโลบะโดดะโมหะนี่กูช็อตไส้ม้อหลุมม้อผิดสีในเนี่ยอาจารย์สีนี่ด้วยกอนี่ลุ่ยแย่မျိုးนี่กูก็ไม่รู้สิจริงอ๋อไม่ได้สิแจ้งเอาท่ามาป่ะเนาะโอเคตะคู่สิล่ะเนาะกูไส้กูตะคราวรีแลกซ์ตัวဟုတ်ကဲ့ပါ။ဟိုဒီမှာလေးစီစာကြည့်ပေးခဲ့လေ။ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဆိုရင်ဆက်ပြအောင်လေ။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့။ဒီမှာပို့ပေးပါမယ်ဆရာ။မိုက်ကလေးပါ။ဆရာ။မမကြီးချင်နေကောင်းလဲမလား။နေမကောင်းဘူးဆရာဝန်ခေါ်ထားရတယ်ကြာလို့ကျွန်တော်ကုမ္ပဏီကလည်းပြေးလာခဲ့ရ။ဟုတ်တယ်ဟုတ်တယ်။စိတ်မပူပါနဲ့။တရက်နေ့လုံးနေကောင်းသွားမှာ။ဟိုတစ်ပတ်နှစ်ပတ်လောက်နားလိုက်ပိုးတော့ကောင်းသွားအောင်မှာ။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ရှင့်။ဆရာဟိုဆေးဆေးရောဆရာ။
ဟုတ်ဆင်းဟိုရေးပေးခဲ့တယ်မောင်လေးအဲ့ဒါမောင်လေးပြန်ထွက်သွားလို့ရှိရင်ယူသွားပြီးတော့အဲ့ဒါဝယ်ပြီးပြန်ယူလာခဲ့နော်ဟုတ်ကဲ့ပါဟေးမောင်ဖုန်းထဲအောင်ကလူကြောပဲလုပ်ငန်းကန်ကန်နေအောင်မင်းအဆင်ပြေရလားပြေပါလေဆရာမင်းကဘာလို့လဲကွာဟိုမင်းမတွေလိုပဲအပြိုကြီးလုပ်မှာလားဟုတ်ဆရာအမောပါဘူးမင်းမတွေအပြိုကြီးလုပ်တယ်လို့ပဲဟိုမင်းကဟိုလူပြိုကြီးလုပ်မှာလားလို့ကျွန်တော်မလုပ်ဘူးဆရာမကြငယ်ယူရမှာဟုတ်မင်္ဂလာအခမ်းအဝေးကြဆရာဆက်ဆက်လာခဲ့ရမှာနော်လာမှာဗောဒါလူရင်းတွေဖြစ်သွားပြီအဲ့ဒါလူအလဟတ်တအဖြစ်မခံတာမျိုးဆရာကြိုက်တာအလဟတ်တဘာပေါ့လဲဆရာဟိုဒီလေဟိုဒီဟိုစားလေကွာဟိုယောက်ျားတွေမိန်းမတွေဟာသူတို့ရဘဝနဲ့အချိန်တွေကိုအလဟတ်တအဖြစ်မခံမဲနဲ့ဟိုအာနန္ဒေအေဝါလို့နှစ်ယောက်တဘဝပေါင်းပြီးတော့လောကလှပအောင်လို့ကြာအဲ့ဒါကြာဆရာလေကျမတို့စောင့်ပြောနေမယ်ဟိုမှာ patient တွေရှိသေးရဲ့ဆိုဆရာတောင်းတာအမှန်တကယ်စားကြတော့ကြလို့မှာအကောင်ဟိုထက်ချင်းမူရဲသွားတာဆိုတော့ဆိုးရှိလို့တော်သေးရပေါ့ဆရာဝန်ကလည်းပြောသွားပါတယ်ဘာမှဆိုးရင်ဆရာမရှိဘူးတဲ့တက်တောင်တက်တာနဲ့စိတ်ရောလူပါအနာယူလိုက်ရတာအလုံးကောင်းပါမှာတဲ့ဟိုယောဂရည်လို့လည်းဘာမှထူးခြားမရှိဘူးတဲ့ဟုတ်တယ်မောင်ကလည်းပြောသွားတယ်တပတ်တစ်ပတ်လောက်နားလည်းကောင်းသွားမှာပါတယ်ဒါပေမဲ့မောင်ကပြဿနာတစ်ခုရှိတယ်ဘာပြဿနာလဲမောင်ကလည်းစကားဆက်ဆံပြပါတော့ဘာဖြစ်လဲတပတ်ကကြာရင်အရေးကြီးကိစ္စနဲ့နိုင်ငံခြားကိုတွေ့ရမယ်အဲ့ဒါကတကြောင်ပြောကြည့်မိရတယ်တရားစခန်းဝင်နေတာဆိုတော့လူကြီးကိုထွက်ခဲ့ပါလို့အိမ်မလာနေပါလို့ပြောလို့လည်းမသိတော့ဘူးအမကြီးကလည်းနေမကောင်းဖြစ်နေတယ်အမငယ်ကလည်းတယောက်တည်းဆိုတော့ဘယ်လိုလုပ်ရမလဲအဲ့ဒါကိုစဉ်းစားနေတာအေးဟုတ်တယ်နော်မကြီးနဲ့မလေးမြောက်တယ်ဒီမှာတော့မဖြစ်ဘူးတခြားလက်တို့လက်တော်ခိုင်းဖို့လည်းတယောက်မှရှိတာမဟုတ်ဘူးဘယ်လိုလုပ်ကြအောင်လဲဟုတ်တယ်အဲ့ဒါပဲကောင်းမောင်ရဲ့တနေုံစဉ်းစားလာဒီလိုလုပ်မှလားမောင်ရဲ့ဟိုမောင်တို့အမျိုးတွေကလေတယောက်တော့ခေါ်ထားလိုက်ပါလားဩချက်ချင်းကြဘယ်လိုရမလဲဆိုရဲ့ဒီစဉ်းစားမိတာပြောတာပဲအိမ်မနေတဲ့အဖေခေါ်ရတယ်ဆိုတော့လူရင်းထဲမှာဖြစ်မှာဟင်ရပါလေတို့ညီမလေးအောင်တို့ဘယ်နေရမှာပေါ့နေမကောင်းဖြစ်လို့အဲ့ရထဲလဲနေဘယ်ဖြစ်ပါ့မလဲဖြောက်တော့နေရမှာပေါ့နော်ဟောအဲ့လိုလည်းမဟုတ်ပါဘူးမကြီးဟိုဆရာဝန်ကမကြီးဟိုနားနေနေခိုင်းထားမှာလားဟိုအနားနေမနေဘဲနဲ့အဲ့လိုဖြောက်ပြီးလှုပ်လှုပ်လှုပ်လိုက်ရင်အာဟိုနာတာရှိယောဂကြီးဖြစ်သွားအောင်မယ်ဖြစ်ပါ့မလားဟုတ်တယ်မောင်လေးအဲ့ဒါပဲစဉ်းစားနေတာဘယ်လိုလုပ်ရအောင်မလဲ။နေပါအကြံလေးပါလေပေးပါအောင်ဆိုရယ်။ကဲ။ဘာမှစဉ်းစားနေနေတော့နော်။မောင်ရဲ့စိတ်ညစ်တဲ့ခီးရလည်းသွားအောင်ပါ။အဲ့တော့မောင်ခီးသွားရနေကြရင်သူ့အိမ်ကနေပြီးတော့ဟိုပစ္စည်းလေးတွေနည်းနည်းပါယူလာခဲ့မယ်အေးကြီးလေးပါလေ။အပြင်မောင်လိုက်ဖို့မဲပို့ပြီးရင်ဟိုသူ့ပြန်မှာဟိုမိုင်းတို့မှလည်းနည်းနည်းခဲ့လိုက်တော့မယ်လေ။အဲမောင်ပြန်လာတဲ့အထိမိုင်းနဲ့မလေးစောင့်ပေးမယ်ဟုတ်ပြီလား။ဟာ။ဆိုတော့မဖိုင်နဲ့မမလေးလာနေမယ်။ဝါလာလိုက်တာဆိုရယ်ကောင်းလိုက်တဲ့အကြံညာအားကြောင့်မလို့လေမောင်ကဆိုးလို့လေအာနာစရာကိုယ်မမကြီးကလည်းဘာအားသာရှိလဲနောက်လည်းအမျိုးတွေပြကြမယ်ဥစားနောက်ဆိုနော်မမလေးလည်းလေအခုမှပဲစိတ်အေးရတော့တယ်ကျေးဇူးတင်ပါတယ်ကိုယ်ရပါတယ်ဟိုမောင်ရဲ့အမလေးဆိုတော့ဆိုးရဲ့အမလေးမမကြီးမမလေးမမကြီးဟမ်ခေါင်းလန်းကြားလဲဘုကမလာနေမိတယ်နဲလာမယ်ပြောပြီးတော့လာရှာသားပဲနော်မလေးကမလာဘူးလို့ထင်နေတာဟွန်းတကောင်ကျွတ်တမြင့်နဲ့အထုံနဲ့နေနေရတာလေဟွန်းသူ့တိတ်ခန့်နဲ့စရေဒီအိမ်မှာနေရစားရတာတိုင်မထလို့လာရနေမှာပေါ့မလေးထင်ရတော့ဖုံးထက်အောင်ပိုကျွေသွားအောင်လို့ဒီမှာလာပြီးတော့ तू ကချစ်တယ်လိုက်ပြန်နေလေမိုင်းဒီတိုင်းမင်းနေနေမကောင်းကြောင်ဆောင်နေစားရဆုဆမ်းနေဘေးမှာချတာနေမကောင်းဆောင်နေအားလေးနဲ့တွေ့အော်လာပြီအမေကြီးအမေကြီးအမေဘာအမေကြီးခွေလေခွေဟောင်လာစိုးတဲ့ရုပ်ဟဲခွေတို့ဝတ်တို့ဖြစ်မဲ့စိုးလိုက်တဲ့ရုပ်ကွယ်အော်မမလေးကလေမ
ဆိုးပါဘူးကြည့်ပါအောင်တနာစရာလေးမျက်နှာလေးကိုတေးချကြည့်ပါချစ်စရာလေးပါမမလေးရဲ့ဟဲ့မဖြစ်နိုင်ဘူးနိခွေးရဲ့ရုံးစရာအင်းတနာရဲ့ရုပ်ဆိုးတာမမလေးရဲ့ဟိုဒီခွေးကိုလေဟိုဆိုးကခေါ်မလာလို့ပဲဖြစ်ပါမလဲအိမ်မှာသူ့တကောင်နဲ့ထားကြလို့ဘယ်သူမှအစာကျွေးမှလဲလို့အားကြောင့်ခေါ်လာတာပါဟာမဖြစ်နိုင်ဘူးထင်တယ်မမကြီးရဲ့ဒီမှာခွေးပါလာတယ်ရုပ်ဆိုးလိုက်တာရုံးဘောကောင်းလိုက်တာမမကြီးရဲ့ဟဲ့အဲ့ဒီခွေးအဲ့ကလုံးဝအသိမခံနဲ့နော်လူသားလာပါခွေးမလာပါစေနဲ့လို့ခါပါပဲငါယောဂိုက်တော့တွခုတော့မှာပဲကဲကြားရမလားမမလေးရေမမယူပြောပြပေးပါပြူကလေအရန်ချစ်ဖို့ကောင်းပါလေလို့သူချစ်တဲ့လူစိန်လေးအမီလေးနဲ့နှံ့ပြတယ်ဟိုပြည့်ချက်ကလေးရှာနေရတယ်အမလေးလက်ဆွဲနှုတ်ဆက်တိုင်းကျေးဇူးတင်ပါတယ်နော်ကဲကဲနေခွေလုံးမအိမ်မော်မတင်နဲ့ခြံထဲမှာမထားဒါမှမင်းမို့သားမခေါ်ရနော်အိမ်မော်တော့မတင်နဲ့မမယောဂတက်သွားလိမ့်မယ်သွားမြင်မြန်သွားအမလေးစိုးလိုက်တဲ့ယောက်အမလေးဖုန်ထောင်အောင်ရေဖုန်ထောင်အောင်ရေနင်းမြတ်ပြန်လာမှာပါပဲ။နင်မဆိုရင်ငါတို့ညီမနဲ့အသက်ထွက်လိမ့်မယ်။မမကြီးလည်းယောဂါတိုးတော့မယ်။အမလေးငါလည်းယောဂါခွေးဘလူးမဟုတ်ဘူး။ခွေးမင်းစာယုတ်ခွေးဖောက်တည်းရေ။အမလေးညီစောနန်းတယ်လို့ပဲ။ညီစောနန်းတယ်လို့ပဲ။ဆိုရင်ညီမလေးမလာသေးဘူးလား။ဒီမှာကြာလိုက်မမကြီးဆေးတောက်ချင်နေနေလို့။
ခိုင်းရင်တအဝိရှုခိုင်းရင်နှစ်ပကံစီးခိုင်းရင်သုံးမိဘူးတိုက်ခိုင်းရင်လေးဘီးဘိုချောင်ဝင်ခိုင်းရင်ငါအပွင့်လှန်ခိုင်းရင်ချက်စီးတော့ခိုင်းရင်တစ်လက်တော့ဘွာရှော့ခိုင်းရင်ရှစ်ကိုးတစ်ဆယ်စစ်တစ်နှစ်စစ်တော့သူရောပြီရှင်Ha ha ha ha!
ကောင်းကောင်းမအိပ်ရသေးပါဘူးမမိုးရဲ့။ဟင်။မဖြစ်လို့လေ။မဖြစ်ရမလဲ။ဟိုရောင်းဝတ်နေအောင်လည်းခဏသွားနေနေရတယ်လေ။ဟင်။အဲ့ဒီတော့အော်အဲ့ဒီတော့သူတို့ကအကြီးကွားနေလို့မအားစားပြောမှန်းတော့မသိဘူး။ဟိုမောင်ကမရှိဘူးမမိုးရဲ့။ဟုတ်လား။ငငယ်ညာလူကိစ္စနဲ့ခဏသွားတယ်။အဲ့သူ့မအကြီးကတိတ်ပြောလဲနေမကောင်းဘူး။အဲ့သူ့ရဲ့ကြီးတော်ကြီးကလည်းတရားစခန်းဝင်နေတယ်။အဲ့အိမ်မှာအဖ
ဒီရောက်ကဟိုဟာလာလို့ဝေးပါအောင်တယောက်ကဒီဟာလာလို့ဝေးပါအောင်ဆိုးပါလေဟိုဘက်ခန်းနဲ့ဒီဘက်ခန်းပြေးရအောင်အမလေးချီအောင်လောပန်းနေကြာပြီဖတ်ဖတ်ကိုမောနေတာအမလေးပြီးလေပြီးရောညအိတ်ရောညလည်းအိတ်လည်းအိတ်ကိုဆိုးကသူတို့မြောက်လေချောင်းမှာအိတ်ရတယ်เนาะဒီဟာတယောက်ကရောင်းနေရောင်းပြီးတော့ကလေးထားထိုးတယ်เนาะဟောနောက်တစ်ယောက်ကရောင်းနေရောင်းမြန်ရောင်းအာပြေးပြီးတော့ထရိုက်တယ်ကဲဆိုးဘလို့အိတ်ရမလဲစိတ်တွေလည်းညစ်ပါတယ်ဆိုးရယ်သူတို့ကနင့်ကိုမကြည့်လို့များတမင်တကာလုံနေကြတာလားဟဲ့တမင်တကာလုံတယ်လို့တော့လည်းမထင်ပါဘူးမကြည့်ဘူးဆိုတာကလည်းဆောက်ဆာခြင်းတော့ကမကြည့်တာပါအခုတော့လည်းကြည်ပြူးလို့ပဲသူတို့ပဲဆိုးကိုအိမ်မခေါ်တင်ထားတာပဲဟောဒါဆိုနင့်မောင်တော်နိုင်ငံညာပြန်မလာမချင်းနင်သူတို့နဲ့နေရမယ်တော့ပေါ့အခုတော့လည်းအဲ့လိုပဲတင်းကြီးခံပြီးငေါအောင်ဆောင်းရမှာပါပဲကဲကဲမိမအိတ်လည်းငိုက်နေနေဦးကို့ပချီကားကိုပြီးအောင်ပဲဆွဲတော့နော်ဒီနေ့တော့ဘလို့ဟိုမှာစိတ်ပါလက်ပါဆွဲနေတော့ပါဘူးနောက်မှအေးစီဆွဲမြေရိုးတွေအောင်ကိုက်ဟောကဲဆွဲလိုက်ပါအောင်ဟာမလေးရေမလေးခင်းရယ်โอเคလားမလေးမလေးခင်းတယ်မလေးကရေရေရေဒီမှာအဲ့ဒါမလေးရဖန်တီးချက်တွေပေါ့โอเคလားဆိုတွေ့ပြီလားโอเคချက်တွေတွေ့ပြီမလားမိုင်းမလေးငါလိုက်တာဟိုမိမပြန်လာလို့ရှိရင်အလောက်ကနေမောပတ်နဲ့ဟဲ့လို့ထမင်းဝိုင်းနဲ့လဲစီးကြိုးပြီးသူ့ကိုကြွေးလိုက်အောင်မနေညီမလေးရေโอเคလို့အကြီးလို့လေဆံပြဲကโอเคဖြစ်နေပြီမိုင်းတခုတော့မှတ်ထားနော်ဟိုဘက်လေးဘွဲကသူစားဖို့ဒီဘက်နှစ်ဘွဲကမိုင်းနဲ့မလေးကိုစားဖို့ဟိုကရံမသွားမှတ်နဲ့နော်ဒီဘက်ဟင်းကစားရောငပြိုင်ရောပေါင်းချစ်ထားတယ်ငါလိုက်တာဟိုဘက်ဟင်းကစားရောငပြိုင်ရောမပေါင်းအသားတော်ရင်းမစေးထားပါဘူးတဲ့ဘက်ချက်လိုက်တာပဲဟိုဘက်ကဟင်းကသူ့ကြတော့မကြီးသေးရောမယမ်းသေးရောပေါင်းချစ်ထားတယ်တမန်လေးကတော့ညနေတည်းမလေးကိုယ်တိုင်မြင့်ချင်တယ်ချက်လိုက်တာဘယ်လိုလဲဒါဆိုရင်ဒီခေတ်နဲ့အားလို့ကသူပြန်လာအစင်းနဲ့စားလို့ရရပေါ့ဟုတ်တယ် okay ဒါဆိုရင်သူပြန်လာရဲ့ဟိုမိုက်လိုကလေမြမလေးရောမောရောတမီးရောမအတူတမီးစားမှဘာညာလဲပလီပလာလောက်ပြီးခေါ်ကျွေးလိုက်ကြမယ်နော်အဲ့တခုလို့ရှိရင်နော်သူစားတဲ့အချိန်မှာသူ့ဘက်ကအင်ဒီပြက်သွားလို့ရှိရင်ကိုယ့်ဘက်ကတတိထားပြီနော်သူမျက်နှာလည်းအကဲခံနေလို့ရI'm not going to be able to do it.
ပါတယ်မောင်ရယ်အဲပြပါတယ်မောင်အဲမောင်မလေးကမောင်မလေးရှမ်းတော့တဘောကောင်းပြီးလေပါတယ်ဒါနေစမောင်မောင်ပေးမလို့မောင်ဘယ်တော့ပြန်လာမှာလဲဟမ်တပတ်လောက်ကြာအောင်မယ်ဟာဒုက္ခပါပဲမောင်ရယ်တပတ်လောက်ပြောင်းနေဦးမှာတော့အော်မောင်ကလည်းလူကိစ္စကလူကိစ္စပေါ့ဒီမှာဘာမှမဖြစ်ပါဘူးမောင်လွမ်းလို့ပါ ไม่ดีมาเลยเปียกมาเนาะไม้ปาเลยอ๋อบลูเนี่ยอเซียนเปียล่ะเฮ้จ๋าเรามาซุอ๋อตรุบาเว้ยเฮ้มะม่าจีล่ะมะม่าจีตรุบาเว้ตะเนชวยตะนุ่ยงวยมาเว้ยเปียกไปอ๋อย้อมมาดิล่ะย้อมมาเลยตะบอก้าวฉะมาเลยมะม่าจีเลยบิ้วใส่ปาเลยโอ้ตะมะญาติมาดิเลยเปียกมะโลเลยเฮ้ๆเงินลิงเอ๋มะม่าลิเอ๋ลูกดิอเซียนเปียวลงเนาะดิมาอ้าลงอเซียนเปียวเนาะย้อมมาเลยอะยังฉิบกาวเนาะคู่ตะไงจีเราขึ้นนี่ไปเลยล่ะพ
เนาะเอ๊ะเดี๋ยวๆมะม่าอย่าเปล่าเหมเลยเปล่าไม่หวานเลยเพิ่นนี่โหมเล่ชวนไปเพิ่นหวยจะไม่เนี่ยเนาะฮะอ๋อมองนี่อ่ะเลยมะม่าโหบาจิเนี่ยจะมองไม่ติดตาเนี่ยเอ๊ะเอ๊ะนิ้วนิ้วนึกสิเดี๋ยวจะมาเอาเดี๋ยวมองนี่จะแค่ที่เขียวลงนี่เลยเว้ยเอวตัวมาสคาร่าเนาะเดี๋ยวมองวันนี้อ่ะคนนี้อ่ะแบบเก่งเนาะเอ๊ะเดี๋ยวแกก็นี่เลยนึกสักคนนี้เราเดี๋ยวมองนี่จะรีบเอาพวกนี้มาใส่เอาเนาะเอ๊ะอะไรจะไม่เนาะดาวดาวเอ๊ะ
plan ชะပြီးတော့နှိတ်ကွနေတဲ့တော်ဟွန်းတီးကြပါကျားတော့လေသိခံနိုင်တဲ့အတိုင်းဓာတ်တွေကလွန်သွားပြီပေါ်ဆရာတို့ရယ်ဒါတွေမကမဲ့ခမင်းစားတဲ့ခါကျရင်လေဟင်းနေရလေငန်းနေဟင်းနေရငန်းပေါ့တယ်ဟင်းနေရပေါ့တယ်အဲ့ဒါတွေကိုလေဆိုးကပြင့်ပြီးစားနေရတာတဲ့အခုပဲကျမကိုပြောပြနေတာဟိုတကာစစ်ဆက်ပွဲကလေးကအဲ့သူ့မတွေကိုကြည့်ရတင်မဟုတ်ဘူးသူတို့မောင်ကိုယ်တိုင်ကဆိုးဘက်ကိုပါနေတို့တာတော့သူတို့သဘောရဆိုတော့ဟိုဆိုးနဲ့သဘောတူချင်မရဘူးဒါကြောင့်မြန်းနဲ့ပွဲတော်လုပ်ပြီးမင်္ဂလာဆောင်ထိမရအောင်ဆိုးစိတ်ပြက်ပြီးထွက်ပြေးအောင်လုပ်နေရလားမသိဘူးဆိုးနင်ဒီတိုင်းငင်ခံနေလို့တော့မဖြစ်ဘူးမျက်မှောင်မလာခင်မှာသူတို့ညာလည်းပြန်လာလို့လည်းမဖြစ်ဘူးရှင်းပြဖို့လည်းဘယ်ဒီနေ့မှမဖြစ်နိုင်တော့သူတို့တခုခုလက်တော့ပြန်လှုပ်ရမယ်သူတို့ကအကြီးလေဟာတို့ကအငယ်ဆိုတော့လူလို့အောင်လဲစဉ်းစားလို့တော့မရပါဘူးဒီဒါတော့ဒါပေါ့ဟာဂါရဝောစာနိဗ္ဗာရောစာဆိုတဲ့ယူသေးတိုက်တူကိုယူသေးရမယ်တရားလည်းရှိတာပေါ့လေဒါပေမဲ့သူတို့ဘက်ကစညစ်တာဆိုတော့မွေမသေးတုံမကျိုးအခင်မင်မပြည့်အောင်ပညာပြန်ပေးရမယ်နိလန်တကူကိုတော့ရှာအောင်ရှာမှရသူတို့တွေတမင်လောက်တာတော့သိကြတယ်ဇပွဲတို့ကိုဆရာဝန်ဆိုပြီးအိမ်ခေါ်ပြီးလိန်တာတော့မကောင်းပါဘူးအမှန်ဆိုရင်သူတို့ကအကြီးကြီးအဲ့လိုလောက်တာကြီးကတော့မတရားကြတော့နဲ့ကောင်းเออဟုတ်တယ်ဟုတ်တယ်ဒါနင့်ကိုတမင်ညစ်ချင်လို့ကွင်းစင်ထားတာတေချာသွားပြီဆိုးလဲစဉ်းစားနေရလေသူတို့မရိပ်မိတဲ့နည်းနဲ့ပြန်ပြီးလုပ်ပြန်တော့တယ်အခုပြိပ်ပြီလေနောက်ပြန်ရိပ်မိချင်းချင်းဆိုတော့မျက်နှာပူစရာကြီးအဲ့မကောင်းဆိုးလဲအဲ့ဒါကိုပဲချီလုံချတော့ဖြစ်နေတော့မှတိတာအကြောင်းမဟုတ်ဘူးဟာအခုချက်ချင်းမသိဘူးလို့လားနင်တက်ပြီးတွေ့ဝင်နေပါနဲ့ဟာ तू ပြောတဲ့အတိုင်းငွေမသိဒုံမကျုံးဒီကိုတုံးတော့ဒါမှဒီမိန်းမကြီးကိုချင်းစာတတ်မှာနင်စဉ်းစားတဲ့ရပါရဲ့ဟာโซเฮ้งฉันนี่ตรงนี้โหดูคณะนี่ไอ้เนี่ยก็ဝင်ตัวอ่ะไอ้ไอ้เฉยนี่มาไอ้หลุผิดตัวอ่ะบาอมลีคณะหมดหลัวต่อซี้ล่ะป่ะเนาะอาจารย์เนี่ยဆိုกระเดะตะครูมาไก่ซ่าว่ามะล่ะไม่ပြောတတ်ဘူးโหซูนี่ไอ้ไอ้ปิ้วหลุตัวได้หานี่ด้วยกูนี่โหซูย่อไปบามั้ยเนาะโหซูซูสุดท้ายประสันนี่ชื่อไอ้อะไรเนี่ยซูย่อไปไม่ได้ล่ะเฮ้ยโดนอะไรนะเนี่ยอะก็เนี่ยญาติเนี่ยอะก็เนี่ยญาติဝင်ท่าล่ะเนาะနိုင်ငံများဖြစ်ဆိုလဲမဖြစ်လဲမမရေကိစ္စမရှိပါဘူးဟိုဟိုစင်းရင်းလေးသာအတိကျလိုက်တာဆိုလေဟိုမောင်နဲ့ဖုန်းရတာနဲ့လေဟိုမောင်ကလေအဲ့အတိုင်းမစင်းအတိအကျလေမှားလိုက်မသိလားနော်တော်ပါတော့ဆိုရင်တော်ပါတော့နော်ဟိုမှရောက်နေတဲ့သွားရုပ်ခံပေးပါတယ်ရှိပါစေတော့မမနဲ့ဆိုရင်လဲမမတော့ပါဘူးမိုင်းနဲ့မလေးတို့ရေမိုင်းနဲ့မလေးတို့လေသမင်းစားရေးစကားတွေပြောတာမောနေတော့နော်ဂျင်လေးချောင်းသွားအောင်ရောက်ပါမှာ
กูกากูละอีอีลีต้องไล่ป่าโอทีนี้เอ๊ะอ่ะเหรอลิสีดนาป่าหรอล่ะติปูร้องชูนี่ตรุเว้ยสู้อะเนี่ยสีดนาป่าบาเลยมาเลยนั่นดิต้องจิเลยโหชูเด้ทีนี้เSorry. ဟုတ်တယ်ပူရောဆက်တတလေးဖြစ်နေမှာမသိဘူးဆက်တတလေးတော့ပူဖြစ်နေတာซายเนี่ยไอ้เปียวตั้วจาเนเนตูเลยสู้อ่ะแลดิดิมะเนยาวมาตีดาแต่แม้แลอ๋อตรุบะตรุเอซีไอ้นี่จาบาซีสุยดิไดแม้ท้าท้าไล่ตาตูรุเนญีณียะดาอศีปิยะล่ะดิโลวาเวจิจิเยหูบ้าเป็ดเลยหูม้องเม็ดนาเลยชีดิรอสู้อ่ะรออศีปิยองณีดาบาเวตบอปอกปีปอกปีปอกปีนี่มาจี้เมียวอจ่องย้ายบานเนจี้เมียาคิดพวาจีชิกกินเนมีไล่ตาเนบ้ากาวสู้ล่ะတာပြောနိုင်တာအေးညီမဆိုးဘူးမဆိုးဘူးမာနတွေတလူလူတက်နေတယ်မိမနှစ်ယောက်ကိုခေါင်းမထောင်နိုင်အောင်လှဲသိမ့်နိုင်တယ်ဆိုတော့လူလေးရွေးတဲ့မိမကထက်မြက်တယ်လို့ဆိုရမှာပဲဒီကြည့်ရလေကဲကဲအလုတ်သွားမှာမို့လားဟုတ်ကဲ့ကဲအလုတ်သွားရင်မြင်မြန်သွားဒီဟာမတွေနိုးလာရင်ရှက်ရမ်းရလို့ညီဒုက္ခဖြစ်နေမှာကြွကြွကဲကြွကြွဒီစမ်းဒီစမ်းဟဲ့ဂျီမာ嘿阿爺媽探山探山嘿嘿探山媽探山媽嗯嘿我是你媽姐妹姐妹姐妹你媽姐妹別動啊搖著咧路沒明呢你都啊明個咧當咩地天明子伯媽蹦撇搬撇愛打個把該撒咧把叫咧哦阿爺阿爺愛請多了哼哦姐妹姐妹媽肉ကြည့်မတရားဘူးလဲဘယ်သူရှိတယ်လဲဘယ်သူရှိလဲဘယ်သူရှိရမှာလဲငါပဲပေါ့ေကဲကဲကဲဒီမှာစကားမများနဲ့ညို့မျက်နှာတွတ်တိညို့နာဟင်းစော်တကူနန်းတို့ယွန့်လိုက်တာယွန့်လိုက်တာအမေညီအမငါကိုတောက်ဘာတောက်ကိုဟိုတယောက်တောက်တာအနိစ္စ
ော့ဆင်းပြီလဲဆိုတာကြားတော့မှတ်တာပါလားဆင်းမောင်မလေးဆရာလေးစူပညာရေးအများကြီးရတယ်တိလာမောင်ပေးဝဲသူနဲ့ဆက်ကန်တယ်ကောကြားလိုက်တာခုရမလားကြားတယ်哦今天先妈妈你们拉完一下拉完一下。我的台。妈妈你们妈妈你刚才。你们来让你们唱歌的路。你要不要找找路吧你要是拍了你们妈妈路一边就去找了吧。我的妈妈你们妈妈你。我。ညာလေလို့အချိန်မှမှအိတ်ခုတွေ့လေအေးစီးတစ်ခုခုတော့ဟိုဆွဲပြီးတောက်တဲ့နေသေးလားဟိုဒါမှမဟုတ်ဟိုစိတ်ငြိမ်စေလေးပါလေပေါ့ဟာလေငါတို့ကခဏမငြိမ်ဖြစ်နေတော့ညီကဆိုးလို့ရှင်းတာလားဟာမဟုတ်ပါဘူးဟိုဆိုးကအဲ့လိုပြောတာမဟုတ်ပါဘူးမမရမဟုတ်ဘူးနော်ဟုတ်ပါမယ်ဆိုးကပြောပါမလားဟိုလေမိုင်းနဲ့မလေးကိုဆိုးတစ်ခုတော့ပြောချင်တယ်သိလားဟိုဆိုးရင်ထဲကဟိုအရှိအတိုင်းပြောချင်တာပါဟိုဆိုးလေဟိုဟိုအရင်တော့ဟိုမိုင်းနဲ့မလေးတို့ကဆိုးတို့နှစ်ယောက်ရဲ့မင်္ဂလာပွဲအတွက်ဟိုဖြစ်စေချင်တဲ့ဆန္ဒလေးတွေရှိခဲ့တယ်မလားအဲ့ဒါကိုဆိုးဘက်ကငင်းဆန်ခဲ့မိတဲ့အတွက်ဆိုးတွင်းမိတိုင်းစိတ်မကောင်းပါဘူးအဲ့တော့အဲ့ဒါတွေအတွက်ဆိုးကိုနားလည်ပေးပါခုနှစ်ပါလို့ဆိုးတောင်းပန်နေပါတယ်ရပါတယ်ပုံမြင်လို့ပဲသဘောထားလိုက်ပါခင်မမီတော့ရဲ့မိန်းမနှစ်ယောက်ရဲ့ဖြစ်ချင်မှုလို့ပဲသဘောထားလိုက်ပါမယ်အဲ့လိုလည်းပဲဟုတ်ပါမယ်မိုင်းနဲ့မလေးကဆိုးကိုရောင်းမတော်ရတယ်ဆိုရင်ဆိုးကမိုင်းနဲ့မလေးတို့ပေါ်မှာကိုယ့်ရဲ့အမရင်းနေလို့ဆိုးကတတ်မှတ်ထားတာပါဟိုဆိုးမှာအမရရှင်ခွန့်မပေါ့နော်ဟာမင်္ဂလာရှိလိုက်တာညာကျွန်တော်မြန်မာပြည်ကိုပြန်ရအောင်ဒီလိုစကားပြောကြားရတာမင်္ဂလာပါပဲမိုင်းနဲ့မလေးကလည်းဆိုးပေါ်မှာရောင်းမလို့သဘောထားပဲမြန်မာအရင်းလေးလိုပဲသဘောထားပါလို့ဆိုးကိုဆိုးအပ်ပါနော်ရပါတယ်ကိုယ်ရပါတယ်ဟောဆိုးရဲ့ဆိုးစီရလေးအဲ့လိုအတန်ကြားလိမ့်မယ်လို့မှလည်းလို့မထင်ဘူးအခုဆိုးရဲ့အဲ့စကားလို့ကြားရတယ်မလေးကိုရင်ထဲမှာတော့မလေးရင်ထဲမှာတော့ထိပြီးစုတ်တက်လာတယ်ဘာလို့ဒီလိုစုတ်တက်လာဒီလိုစုတ်တက်လာဟုတ်တယ်ဟိုဆိုးရလည်းနေဆိုးမှအမရီမရှိဘူးမလားဟိုလိုမျိုးတယောက်ကနေရခါကျတော့ဘာဒီဆိုးမှအမရီကိုတော့ဆိုးလို့ဆိုးကောင်းမအောင်ဖြစ်ခဲ့တဲ့ကိစ္စကဘာလို့ဒီမမလေးဘယ်လိုဖြစ်ကြလဲဘာလို့လဲ။ဘယ်လိုတော့လဲကွာ။ဘယ်လိုလဲ။ဘယ်လိုလဲ။အာကောင်းပြီ။လူကငင်းနေတဲ့နာညကတော့နာညပြောင်းလဲ။ကမ္ဘာရဲ့နာညကဘယ်မှာလဲ။ကမ္ဘာရဲ့။ဟယ်လို။ဟယ်လို။ဟယ်လို။ဟဲ့။မင်းကြာကုန်မဲ့လားဟင်ပုံဆွဲဆရာမရဲ့ဟမ်မင်းရလေငါတို့မောင်ရဲ့ရှိမှအမှတ်ပြည့်ရွှေလိုက်တာပေါ့လေဟဟဟင်ပြန်လို့ထင်လေငါကစားပွဲအဝဲဆိုတာအဲ့လိုစိတ်ခေါ်မျိုးငါကြိုက်တယ်စားပြီးဆိုရင်နောက်မဆုတ်ကျင်းတော့ရှုံးမယ်လို့ထင်ဆော့စီရဲ့နောက်ဆုတ်သွားတယ်ဒီကစားဝဲကြီးကနိုင်မမှန်းသိထားတာပဲဘာဖြစ်လို့နောက်ဆုတ်
ဒီဘက်နဲ့စားလိုက်ပါလားဆရာရေခုဘဝိုင်းညက်နေလို့လေဟုတ်ကဲ့ဟုတ်ကဲ့ဆရာဆရာလည်းတော့ကြာအေးစင်းမပြန်ပါလားဟုတ်ကဲ့ပါအေးစင်းနေတော့ဆရာနေပါမယ်ဗျာဟုတ်ရှော့ပကံလေးလေးဟုတ်ကဲ့เสียไอ้เวลลุกหนีจ้ะโอ้เสียใครเนี่ยลงมาเทมาเนี่ยเสียไอ้ไม่ทุบออกมา6ตันนี่ป่ะอยู่ได้ป่ะเนาะโอ้ยาเย่มองมาเลยซะครับผิดเลยนี่เสียไอ้หน้านี่หลุผิดเลยกระชากกระชากแค่ซ้ําเนาะเสียโอเคป่ะดูมาเอาตะเบงเล็กๆกวาดกูตาแท้ไล่โอเคโอเคจ้าครับเนี่ยจะตอบมั้ยล่ะโอเคครับตอบแท้ถ่ายใหญ่ครับมายิรุละช่างโตติดตัวได้ดูเลยเนาะเอ้าไหนดิฮะดิเนี่ยแหละชั่วตรุไม่เอาเนาะอลาอีเว้ยดุกวยโหดิโหผิดจริงสิดิโหไม่รู้ปัญญาเปลี่ยนแปลงกันเลยเอองั้นนี่มาดิซิอ่ะมีเบ้เลยดิถ้าไม่ซาวกูโอ้ซัวนี่มีเบ้เลยไม่ได้มีเบ้ซะอะไรจริงๆกูไม่ซาวถ้าไม่ซาวแล้วแต่ถ้าไม่มาเลยนี่มาซะนานๆဟုတ်ပြီဒီဟာမှာမြေပဲစားလို့ရှင်အလကြီးထွက်တတ်တယ်တဲ့ဒင်းကိုမြေပဲနဲ့ပညာပြလိုက်မယ်ဟာဟာကုဒရလာကုဒရလာလာရှင်ဟာလေမဖုံးနဲ့မဖိနဲ့နော်ဇာတိရောကတိတ်ပြတာပဲတိတ်လားအိမ်ဒီလေးပါဒီနေ့ဆောက်လာလားညခိုင်းနေတော့ဟာငေါငေါငေါရစလိုက်တာမပဲမောင်မားရေစိုးပေါ်မှာရရစတာပဲသူတို့ဆိုအဲ့လောက်မုန်းနေလိမ့်မယ်လို့စိုးထင်မထားခဲ့မိခုဘယ်နဲ့လုံးကြမလဲစိတ်ကောင်းဖြစ်ပါနဲ့ဆိုရယ်မောင်လည်းရုတ်တရက်ဆိုတော့တတိမထားမိလိုက်ဘူးလက်ဖက်ထဲမှာမြေပဲစီကတွေ့မှမတွေ့ပဲမောင်မရှိတဲ့အချိန်မှာစိုးသူတို့သွားပြီးပြုစုပေးတယ်ခိုင်းသမျှလည်းအကုန်လုပ်ပေးတယ်စိုးမငင်းညူခဲ့ပါဘူးဒါပေမဲ့သူတို့စိုးကိုတုံ့ပြန်တော့
ဒီမျက်နှာကြီးနဲ့စိုးပလိုလိုအဲ့ခါမှာလဲပါပဲစိတ်မကောင်းဖြစ်ပါလေဆိုရယ်ဘာမှလည်းမပူနဲ့အခုဆေးလဲထိုးထားပြီးပြီဆေးလဲတောက်ထားပြီးပြီမနေ့ကျရင်ကြောက်သွားမှာပါဟိုညနေကျရင်ဘာမှတော့ရှိတော့မှာမဟုတ်ဘူးလက်ကျဲဆိုတာကြာကြာမဖြစ်ပါဘူးဆိုရယ်ဘာဖြစ်ဖြစ်မှာလဲမင်းကလေးဆိုတာတတ်တတ်မှာတခါမင်းလာဆောင်ရတယ်ဘယ်သူမှမဆိုကိုမင်းလာဆောင်နေချိန်မှာတော့ဒါဆိုဖြစ်ချက
ตัวมาตัวพี่นี่ล่ะเฮ้โหคุยรู้ไม่แม่ดูๆงาเราฉิบอยู่ไล่อ่ะกลับไปเอาเด้มาเลยเราก็มาตัวเนี้ยไปอ่ะมาหน่ําย้อนอะไรโก้อฉิย่อมาสู่เราเนี่ยไปดูรู้ไม่ได้มาเนี่ยก็ตัวมงเสียแล้วไม่กล้าอะคือรู้ผิดตัวมันตะหน้าเราตะหน้ามีดิเอ๊ะถ้าสมมุติงาเราตัวต้องไปไล่กลับกูว่ามาเนี่ยสอต้องมานะอ่ะมันก็มองไม่เห็นหรอก ครูรู้ผิดตัวเลยแม่ลูกไม่ทิ้งกูเว้ยครูรู้เมียนายย่าเรามาจิโร่ตะเกษิมไม่กล้าพิมพ์มีเลยเข้าไปเลยสวยโหมาเลยอ่ะลิโหรึกะรีสตอร์มาซ้ายเนี่ยเมียเว้ยซ้าโลชิ่งละจิผิดแต่เลยสัวตีโหลเส้นนอกเช่นแน่ๆเลยผิดหรอกลุแล่มีดาบ่ดิเราอีผิดเลยแม่ลูกไม่ทิ้งมีบ่าวสวยเอ้าเดี๋ยวเอาไปไหนมาจิเนี่ยมาดิอ่ะผิดตาเลยผิดตัวไปเว้ยจนเราเลยบางเรื่องโลดออกมาไม่ตีหรอกบ่าวย่า โอ้ยมามาอยู่ไปกันเลยโอ้ยมามาเลยสู้เส้นน้ำเชื่อพี่เอาดูทำมีรอไอ้อะไรกูเปลี่ยนด้วยมีอะไรจะเก็บไปเส้นไม่ก้าวพี่เอามาเลยไอ้ด้วยเลยมามาอยู่ต้องมามาเลยเนาะไม่รู้มาเลยว่าสู้ได้จริงหรือเปล่าต้องมาจำไม่รู้เปล่าสู้ไทยเนี่ยสู้กันพี่เจอด้วยสู้มาป่าเลยทำไมตะกุดเราสู้เปลี่ยนไปอะไรมามาอยู่มาเลยรู้เนี่ย สูเนี่ยช้ามาชีเนี่ยอาการอะไรอยู่ที่ร้องไห้เลยไม่ใช่ป่ะหรอเนาะไอ้หลวงเจ้าบ้านเองเลยมาลูกอะไรเงี้ยเรื่องส่งเจ้ามาเลยสู้เองเนี่ยน้ำเจ้ารอสู้ปุ๊บเช็ดตัวมาเลยสู้เองดูลมีดาวะโหมามาอีกตั้งมันรู้ไปเลยมาเลยสู้ตั้งมันมาเลยเนาะเอาแล้วเจ้าตัวว่ารอเสียงมึงเปียกไปเสียดูสุดาลอยเนาะมีอันส่งเปียกตัวมาวะ มามาอีเนี่ยมามาลีสก้าวจ้าหรอสู้ละเจ็บพี่ตาเราจีสุดยามลูกเชนเลยพี่เอาวะเลยพูดเลยสู้เอ๋มามาอีเนี่ยมามาลีอาสู้มีเบ้เลยจุยละเจ็บพี่อังลูกไอ้มาสู้อะละเจ็บพี่ไอ้มามามาอีเนี่ยมามาลีอาอ๋องายามาลีตะน้าบาร์เลยสู้ไปกิวนาเตะน้องด่าเลยยะเต้าแม่ไอ้มาสู้อะขึ้นลูกไอ้มาเลยอารมณ์อ่ะเสียงพี่ตัวบีเลยเฮ้ยเด้อเด้อมองเลี้ยบเยอะตัวเว้ยมามาจีรัวร์อ่ะมีแม่ยาวตัวอ่ะแม่แม่ กุลีกุลีเจ้าเนี่ยมาลูกเจ็ดท่าจ้าตะเกียบมะกองเนี่ยมาลีเนี่ยส่งช่วยมาเลยมาลาจ้าตะเกียบเลยอ๋อไอ้ตรงมามาลาพี่ลูกกูมาพี่มันนี่ลาหยอกมาเลยดีกว่ามามาลาลูกสิงาจะมาเลยเนี่ยไงนี่มาสู้มาลีดีกว่ามามาลาเลยไอ้โกเนี่ยเราตะคาแล้วอมวยแผ่ไปไล่ตัวเนี่ยกุลีไม่ใช่ไปยา
Nhà cô Lily. Cô Miu. Mimi. Anh ấy vừa mà lấy kinh này. Cô cô ạ kinh này đã phô mà qua mà mắm hồ đã. Cảm xúc là biểu lộ mà mẹ ạ. ကျွန်တော်ပြောပါခဲ့တဲ့စကားအတွက်လည်းတောင်းပန်နေပြီနဲ့တွေ့တယ်ချိန်နဲ့ပါနော်အကျဉ်းနဲ့ဘူးဆိုရင်ပြည်သာချာမိဘမှာလည်းစိတ်ဆက်ပေါ်ပါတယ်လမ်းဆိုင်ကိုမျိုးပြောရမှန်းတယ်မမနာတွေရှော့ချလိုက်လို့လားမသိဘူးယူကလေးတွေကကြည်လင်တန့်ရှင်းနေကြပဲပြီးတော့နိုင်ငံเจ้าကိုစုတ်ခွာပြီးတော့ကိုယ့်ဘမှာမှာပဲအခြေချတော့မဲဆိုတဲ့တဲ့ရင်ကြတာကိုတို့တွေ့မြင်ကြလားပဲ ကြည့်ပါအောင်ခင်ရဲ့မမိသားစုသမီးယောက်မတွေပြုံးလို့ရွှင်လို့ဘလောက်ကြည့်ရတာမင်္ဂလာရှိတယ်လေ အစားတွေကဒီလိုဖြစ်ရမှာခင်ရဲ့ဟုတ်တာပေါ့ရှင်ဆိုရဲ့အကူလေးဟာလေအချောအလှအရာရှိအရာကနေမောင်ဖိုးထက်အောင်ရဲ့အမတွေကလည်းအချောအလှပညာတတ်တယ်ပြီးတော့လုပ်ငန်းပိုင်ရှင်တွေလေနင်းနဲ့လှရှင်နဲ့များဆိုတာသူတို့ကိုပြောတာနေမှာပေါ့အမလေးရှင်မသိလို့ရှင်မသိလို့တူမာကျော်နှစ်ယောက်ကလေအစကတဘာဝတရားယူသူတို့ကတားဆီးကျင်သေးတာအရွယ်ရောက်သူတွေပဲရှင်ဘယ်တားလို့ရပါမလဲ ဒီကြိမ်တိုင်းတည်ရမယ်ပွင့်ကြိမ်တိုင်းပွင့်ရမယ်ဟုတ်တယ်ပေါ့ရှင်သမီးရောက်မှာဆိုတာတကယ်ချင်းနေလို့ဖြစ်ရမှာပေါ့ပြေးလဲချင်းငြင်းချမ်းချင်းဆိုတာလေမင်္ဂလာတပါးပါခင်ဟုတ်ပါတယ်ဒီကလေးကအစအမသိဘူးကဲသွားကြမယ်ပြေးတက်ကစုံလေးပြီးဟိုမှာမိပါဟိုမှာဟိုမှာလို့စောင့်ဟဲ့ကြွားလိုက်လားဟုတ်ပါဟဲ့ဒီမှာတော့သမီးတို့က ကြည့်ကြတဲ့လိုကိစ္စတောင်းဝင်ယူချဒါတော့ငါနေကောင်းမှုကိုခေါ်လာခဲ့တဲ့ဆောင်သူကိုတင်ကြံပေးပြီးသူကိုဆိုင်မှာတွေ့ရသူကဆွဲတော့ဒါကိုသိချပြီးတော့ကဲတင်ညာကြတယ်ညီမညောက်ရဲ့ဒါဆိုရင်ပညာပေးမယ်အကျန့်စီတွေကနှုတ်ဆက်စက်ကဲညီမညောက်ချင်းခွတ်တဲ့အိတ်ဆေးတွေကိုဆက်တဲ့ရောချက်ဒီလိုတွေစားနေရင်လည်းအိတ်သွားပြီးဆိုဟဲ့ဟဲ့ဟဲ့မှတ်ပြီးလာပြောကြမမနောက်ကဆိုဒီကဆုံ